ဟုတ်လားနော်အဲ့လိုအားလုံးမင်္ဂလာပါโอเคအဲ့တော့ဒီနေ့သတင်းကြွခဲ့နောက်ဆုံးနေ့လေးကိုပိတ်ရနောက်ဆုံးနေ့လေးဒီဆက်စတာ1ဖြတ်လိုက်နော်ဒါရရမ်းများတော့စားပဲသွားလိုက်နော်ပြီးဆရာလေးကမေးခွန်းဟောင်းလေးလုပ်ချင်တယ်နည်းနည်းလေးနော်လုပ်လို့ရကြပါဘောနော်ဆရာတို့ IGCSE အဲ့ဒီစဲဖြေမဲ့လို့လည်းပါမှာဟုတ်နော်ဒီမှာတကယ်လို့ pre တက်တဲ့ဆိုတာချိုးကြတော့လဲဒီတိုင်းတက်တာပေါ့နော်ဖြေမဖြေရမသိတာသေးဘူးအဲ့တော့ဆရာမေးခွန်းဟောင်းလေးနည်းနည်းတောက်ပေးမယ်2016 19လောက်နော် best paper ပေါ့မိသလောက်ပေါ့နော်ဆရာရတာအကုန်လုံးတက်လို့မရဘူးအခုအစပဲရှိတယ်ဆိုတော့ဒါပေမဲ့ဆရာတို့လှမ်းနေတဲ့ဟာကိုသင်ရိုးကိုသိအောင်နော်သင်ရိုးကဘယ်ဟာဥတည်ထားလဲပေါ့နော်ဘာကိုတည်နေရလဲပေါ့ဘယ်ကိုသွားမှာလဲနော်အဲ့ခီးကိုဆရာတို့သွားဖို့တည်ထားအဲ့ဝက်ကန်လေးဖွင့်နော်ဗီဒီယိုလေးပေါ့ဆရာတို့ပါမယ်အဲ့တော့စလိုက်အောင်နော်ဆရာပြောပါညီခန့်ပြောညီခန့်ဆရာ hello အကျော်ဖုန်းနဲ့တင်ရတာပို့ဆရာဗီဒီယိုဖွင့်လို့ဒီလို ဟောအေး ဟယ်လိုဆရာ ဘောကြားလားမသိ ကြားနည်းနည်းထွတ်ဟယ်လို hello အေးကြားတယ်ဖုန်းနဲ့မလို့လား နိုင် ဖုန်းနဲ့မလို့ ဟုတ်တယ်ဆရာ ကြားတယ်အဲ့ဆိုတရား2ယောက်လောက်တော့ထားလို့ရတယ်ဆရာစားတော့မေးမယ်နော်နေကြရှာနေအဲ့တော့ဒီကျုပ်ကာလာလေးပြန်ကြည့်ပါနော်စာလေးဘာတွေဟွာဖြစ်လဲကိုအားနေရပါလဲအားတရာပါလဲပြန်ကြည့်နော်ပုံရဆရာတို့1.4ကတော့ဒါပြောထားပြီးသားနော် A+ and plus ဆိုတာပြောထားပြီးသားနော် rule 5 ပြန်ကြည့်ပါနော် rule 5ကဲ working exam ဆရာမလို့တော့ကဲအခြေတူရင်ဆရာတို့အခြေတူမြောက်ရင်ပါဝါလေးဘာလုပ်လဲပြောကြည့်ပါဦးပြတော့ခြေတူမြောက်ရင်ပါဝါလေးပေါင်ဟောင်းတယ်နော်ခြေတူစားရင်ပါဝါတွေကိုဟုတ်ပါနော်ပေါ်တက်အောက်ဆင်းပါနော်ခြေတစ်ကောင်ပေါ်တက်ပေါ့ရတယ်အောက်ဆင်းချက်တဲ့ကောင်တက်လို့ရဆင်းလို့အဲ့တော့ဒီကောင်လေးကိုဆရာစကွန်ရှော့ရိုက်ပြီးတော့နည်းနည်းလေးပြပေးလို့ရနော်ဒီကြည့်အောင်အဲ့တော့ဒါလေးစနမဒါလေးပေါ့နော်အဲ့တော့ဒါဆရာသိမပြောတော့ဒီကောင်လေးကအားလုံးနားလည်မှထင်တယ်ဒါလေးတွေကဲကြည့်အောင်ဒါအားလုံးဒီကောင်ဆိုရနော်နံပါတ်1ကိုဆရာတို့ကြည့်မယ်အေးဆိုရင်အဲ့တော့အခြေတူရင်းဆရာတို့မှာ5တူတယ်အပေါ်နှစ်ခုပေါင်းတာပါရလားအဲ့ပါဘယ်လောက်ရလဲကောင်ကြည့်ပါဦးဒီမျိုးအခင်းစင်းပြောကြည့်ပါ5 power 5 5 power 5ရမှာအပေါ်နှစ်ခုပေါင်းလိုက်အောင်မယ်ရမယ်အဲ့ဒါကိုပေါင်းပြလဲရတယ်5 power 2 plus 3ရဆရာတော့ပေါင်းကြတယ်နော်ဒါလူတိုင်းပေါင်းတယ်ပေါင်းတာလည်းရအဓိကတော့ power ထညွန်းပေါင်းတဲ့အကြောင်းနားလည်အောင်သူက5 power 5ဒီပဲဆရာကိုပြခိုင်းတယ်နော် simplify each expression write your answers in this form in this form နဲ့ပြခိုင်းတယ်ဆိုတော့5 power 5ကို expand လုပ်ဆရာမလို့တော့ဒီတိုင်းလေးပဲပေါ့နော်အဲ့တော့ definition တာဆရာလိုက်မေးကြည့်မယ်အောက်မှာ number exercise 1.4 တက် number 1 တက် a တက်ပြီးတော့ဖြည့်တိုင်းရေးနော်နားလဲဆိုတော့ဖြည့်တိုင်းရေးမင်းကူလို့ရတယ်မကူလို့ရတယ်တဘောနော်ဒီနေ့ဟို8ထိုင်ရှိလား hello ဆရာဆရာချက်ပေါ်ကြည့်ပါဦးဒီခုပေါင်းဘယ်လောက်လဲစစ်ပါဘယ်လောက်ရမလဲစစ်ပါဝါ7လဲလေးပြောနော်7ဒီတစ်ခါတိုင်းပြလိုက်ဆရာနောက်လို့မမေးတော့10ပါဘယ်လောက်10ပါဝါ7 or 6ပါ6ဒီကောင်က a ပါဝါ 8ပါဝါသုံးလုံးပေါင်း7တမီအေးဟုတ်တယ်7ဆရာတဲ့မမြင်ရလို့ okay ဒီကောင်က4ပါဝါ6 6အားရနော်လဲပါနော် okay အဲ့လောက်ကြည့်အောင်ဟုတ်အဲ့လိုပဲဆရာကို2 3 4ရရဆိုလောက်ကြည့်နော်မြင်ရတော့မေးနော်ကောက်ဝင်လောက်ကြည့်နော်ဆရာပုံနေနေရနော်အဲ့လိုပဲနော်ဆရာတင်တဲ့ stand ကောက်ဝင်လောက်ကြည့်ဆရာနောက်က follow လုပ်မယ်
မရရှိတာလာမေးပေါ့နော်မရရှိတာပို့ထောက်လိုက်ဘယ်ပုံမရဘူးလဲ Yeah, number 2 are one time method. one time မဲ့သူက simplify each expansion leave your answer in index form you are appropriate နော် index form နဲ့ဆရာတို့ရခိုင်းတယ်ပေါ့ leave your answer ဒါကိုဆုံးဖြတ်ပြပြီပေါ့ဒီကောင်ကြတော့နံပါတ်1 1လောက်ကြည့်ပါ1ဆရာတို့မိကုန်းလေးကူဒီဆုံးမိကုန်းကူလေးရတယ်နော်သဘောကူလေးရတယ်ပေါ်လို့ပဲဆရာတို့ index ပေါ်လို့ပြီနော်အကုန်လိုက်မိလိုက်မယ်အပုတ်လိုက်မယ်နော်မိလိုက်အတောင်လုံးရှိလားလုံးလုံးရှိလား okay အဲ့တော့ဒါလေးဆရာချက်ပြပါအောင်တူပါဘလားပေါင်းကြည့်ပါဘလားလို့ကြလား line ကောင်းလားတန်းချလားညချဆရာ ဒါလုံးရှိသေးလားဆရာဒီနံပါတ်2ဖြစ်ပြောပါအောင်တူပါဘလောက်လဲငါပြောပါအောင် 2 ပါ ပါပါရလားအတန်သူ့တန်တော့မကြောက်ဆက်လိုက်ပါမယ်နောက်တစ်ယောက်အဆုံးမေးလိုက်သမီးချူချူရှိလားချူချူ Oh, ဆရာပြောပါအောင်ဒီကောင်လေးဘယ်လောက်တူပါဘလောက်ပါ93လောက် ငါကောင်း 2 power 8. ပါ8 okay ဒီကောင်ဘယ်လောက်လဲနံပါတ် B อ่ะ 8 power 6. okay နံပါတ် C อ่ะ 8 power 5. okay နံပါတ် D อ่ะ 2 power 6. နံပါတ် E อ่ะ B power 7. power 7 okay နော်ဆရာဒီတိတနာနော်နားလည်ပါလွယ်ပါတယ်နော်အားလုံးဆရာလွယ်လေးပဲစပါမယ်အောက်မှာစားမယ်နော်ကြည့်အောင်စားတဲ့အခါမှာဆရာတို့ကရှေ့အကောင်ကြည့်ရင်အနှုတ်ထွက်မယ်ဒါပဲအောက်ပို့လေးရတယ်အပေါင်းနဲ့ပြပြီဆရာနော်ဒီကောင်တော့နံပါတ်3ကတော့အပေါင်းနဲ့ပြပြီအပေါင်းဆိုတော့ဒီ power အပေါင်းနဲ့ပြခိုင်းတာနော်အောက်နဲ့ပေါ်နဲ့တိုက်တာကိုဆရာတို့သွားလို့ရတယ်နော်โอเคအဲ့တော့နေထွတ်မြတ်ရှိလားနေထွတ်မြတ်အခုပြလို့ရတယ်နော်ဆက်လိုက်ပြလို့ရနော်နေထွတ်မြတ်ဆရာကိုဒီ3 A လေးလုပ်ကြည့်ပါ3ပါဘယ်လောက်လဲ 3 power 3 3 cube yeah 3 power 3 3 cube ဒီကောင် k ဒီကောင်ဘယ်လောက်လဲ k k power 1 okay okay ဒီကောင် 10 square square okay ဒီပြောပါအောင် 5 power minus 2 5 power minus 2ဒါမှမဟုတ်1 by 5 power 2ပေါ့နော်ဒီလိုလဲရတယ်ဒါမှမဟုတ် အော်ခံလို့ဆရာကြီးလည်းမနောက်တစ်ခုလိုက်နော်အော်ခံနောက်ခုစားပါဆိုတော့1 by 5 power 2ပေါ့လိုရေးလိုက်ရတယ်နော်တိုက်လို့ရေးလိုက်ရတယ်နော်နံပါတ် E ကိုပြောပါအောင်ဒါ 7 power 0 or 1 1မေးလိုက်မယ်နော်7 power 0 1ခုနှစ်စားခုနှစ်ပေါ့နော်7စား7ဆိုဒါကတက်ထည့်တာအောင်7ပါ0ရေးလို့ရတယ်နော်တက်တယ်ရေးလို့ရတယ်နော်7ပါ0ရေးရတယ်1လေးရတယ်နော် simplify ဆိုတော့1ပဲရေးလိုက်ပါနော်2ပါဒီကောင်လေးကဆရာ power နဲ့ပြခိုင်းတယ်နော်အားလုံးနော် power နဲ့ပဲပြပြီ simplify ဆိုမဲ့ဆရာတို့3 power 3 20ခုတည်းရောဆရာတို့မစင်းတော့နော်ဒီခန်းကသူက index နဲ့ပြခိုင်းတာ power နဲ့ကောင် index ဆိုတော့အောက်ပြီးမစင်းတော့ဘူးသူက10 power လေးဘယ်လိုလုပ်လဲနော်အနည်းကတော့ operation မဲ့သိချင်တာ
အဲ့တော့စုလက်ရည်ထုတ်ရှိလားသမီး ဟုတ်ရှိရဲ့ ကြောက်ဒီပြီးပြောပြပါအောင်4ရေဘယ်လောက်လဲ 1 အခုတူအဲ့တူကစတော့1ပေါ့နော်ဒီကောင်ကြတော့ဘာကြည့်လဲနောက်ကကောင်ကြည့်တော့ 2 power minus စပါ -1 ဒါမှမဟုတ်1/2 ဟုတ် နော်တက်လိုက်ရေးလို့ရတယ်နော်ဒီခန်းကရအစင်ပြရေးလို့ရသေးတယ်နော်ဆရာအောက်မှာ1/2ရေးလိုက်ဒီကောင်က C က 2 power minus 2 ဒါမှမဟုတ်1/4ပေါ့နော်1/2 power 2လိုက်ရတက်လိုက်ရေးရ1/2 power 2လိုက်ရနံပါတ် D ရသူပြောကြည့်ပါဦး 2 power 2 ဆရာ power 2 okay နံပါတ် E က 2 power minus 2 နံပါတ်ဟောလို့ပေါ့နော် C လိုပဲပေါ့ဆရာကျန်အားလုံးဒီပြရလားအေး1 2 3 4ဘာလို့မေးကြရှိလဲဆက်ပြောကြည့်ပါဦးနော်ဆရာဝါဆောက်တမင်လောက်ဆောက်နော်ဒါမြဲသူရှင်6မိနစ်နော်ပေပုတ်မရဘူးလေဘယ်လိုလုပ်သွားလဲဆိုအစားတော့ဒါပါဝါမင်းတို့ဒါ9တန်း6တန်းအဆင့်နော်ပါဝါပေါ်တဲ့အောက်ဆင့်နေလို့အခုကဆိုအခြေခံနော်အခြေခံစတဲ့အတွက်ရမ်းလွယ်နေလိမ့်မယ်နော်သူများရဲ့အတွက်ဆိုတော့ရမ်းလွယ်နေနေသိခံပြီးကြည့်ပေါ့နောက်ပိုင်းအခက်တွေလာမှာတော့သူကနော်စာအုပ်တော်များသူကအဲ့လိုပဲအလွယ်ကိုသူကစဉ်းတင်တာနော်ပထမဆုံးသူကအလွယ်လေးစဉ်းတင်တယ်နောက်ပိုင်းကျတော့တစ်ဖြည်းဖြည်းနဲ့ညှင်သွားအခက်ဒီ camera စာအဲ့လို camera စာပဲအဲ့လို ဆရာ ပြောပါ ဟို base ချင်းညောင်းရင်ပါ base ချင်းစားရင် power ချင်းနှုတ်ရမှာ ဟုတ်လေတော့မှာတမီးကြလားတမီးအဲ့တော့တမီးဘယ်ပုတ်ဟွာဖြစ်တာ6တာရှိတယ်တမီး number 4ရဲ့ b မ4ရဲ့ပြီတမီးဒီမှာလေဒါဆိုဆရာတို့ဒီလိုပြောင်းလိုက်နော်မကြည့်အောင်အောက်မှာဆက်ဆွဲအဲ့4ရဲ့ပြီလို့ဆရာလိုပြောင်းလိုက်မယ်နော်အများရဲ့သူတွေနော်တစ်ခါလေးကြည့်အောင်နော်2 power 2 divided by 2 power 3ဆိုဆရာ2 power 2 divided by 2 power 3ပေါ့နော်အဲ့တော့3ကအပေါ်တက်မယ်2 power 3ကအပေါ်တက်ရင်ဖြစ်မယ်2 power minus 2ပေါ့ minus 3ဘယ်လိုဖြစ်သွားမလဲဟုတ်ပါလား2 power 3အပေါ်တက်ရင်အနှုတ်တော့ဒါဆိုဆရာဘာရလဲ2 minus 3ဆိုတော့2 power minus 1ပေါ့အဲ့ဒါပေါ့ပဲနော်အဲ့လိုနေရရင်အောက်ဆင်းလိုက်ရတယ်နော်အောက်ဆင်းရင်2 power 2အောက်ဆင်းလိုက်ပေါ့1 by 2 power 3ဒီလိုပေါ့နော် multiply by အပေါ်2 power 2အောက်ဆင်းတော့2 power minus 2တော့ရှင်းပါတယ်အပေါ်တဲ့အောက်ဆင်းဆို power နှုတ်ထည့်လိုက်အောင်မယ်အဲ့တဲ့အပေါ်အောက်တက်တဲ့ဟိုတက်တဲ့ကောင်ပေါ့နော်ပြောင်းတဲ့ကောင် power နှုတ်ထည့်လိုက်အောင်မယ်ပြီးရင်ဒီကောင်ဆိုအောက်ကောင်တွေးတော့ဗာလဲ3နဲ့က2ထုတ်တော့3 power sorry 2 power 1ပေါ့2 base လဲမှာပေါ့2 power 1ဆို2 base လဲဒါသူလည်းရအဖြစ်နဲ့ခုတ်တယ်သမီးရလားဒီတိုင်းသမီးရလားနော် ဟုတ်ရဲ့ ဆရာစစ်လိုက်မယ်ရှင်းတာဝါပါကောင်းလို့လို့ကြည့်နော်နံပါတ်4လေးလို့ကြည့်နော်နံပါတ်4လေးလို့စီလဲဆရာတို့2 power 2ဆရာကတော့အပေါ်တက်အောက်ဆင်းဆင်းနော်တိုက်တာအောင်ရေးပေါ့ကိုအားတန်ရေးပေါ့2 power 2 divided by 2 power 4ဒီကောင်ဆိုရင်အပေါ်တက်မယ်ဆိုရင်2 power 2 multiply by 2 power minus 4နှစ်ခုတွေ့တော့2 power minus 2ပေါ့အဲ့အောက်ဆင်းလိုက်ရတယ်နော်ကြိုက်တာပြရအောင်ရမယ်နော်ဒီကောင်ခေနာဖို့ဆိုပါမယ်ဆရာ ဆရာ နော်ဒါကြားပြီပြောပါ 4ကဒီမှာလေးဆရာ ဆရာလည်းဒါ ဆရာကနံပါတ်4ကဒီ 4က D อ่ะ ဟုတ် 2 power 2ဟုတ်တယ်ပြင် sorry ဆရာ2 power 2เนาะကျေးဇူးဆရာမတွေ့လိုက်2 power 4 divided by 2 power 2ဆိုရင်ပေါ်တော့2 power 4 minus 2 2 power 2ပေါ့နော်အားရရှိတယ်ပြောနော်ဆရာ submit တိုင်း submit ဆိုတော့အဲ့လည်းမချโอเคနောက်တော့ဆက်သွားမယ်ဆရာ5ဒါစိတ်လိုက်ပြီနော်ဘာဖြတ်လိုက်โอเคဆရာဒါသွားမယ်နော်5 6 8ဒီဆရာ8က9ရသွားပြီနော်โอเคဒါကိုဆရာ submit လိုက်အဲ့အောင်တော့ပေါ်သေးကြနော်ဒီကောင်လေးကနည်းနည်း thinking ပါနော် thinking နည်းနည်းသွားတဲ့ကောင်အမေခက်လားဆိုအရန်ကြီးတော့ခက်ခဲတော့မဟုတ်ပါဘူး
9လေးဖြတ်လိုက်မယ်နော်လိုက်ပြီးတော့6စီရကဒီလိုကြီးသွားတယ်နော်ဒါလေးကြည့်အောင်အပေါ်လိုပဲနော်လုပ်ကြည့်လိုက် base တွေကိုတူထားပါနော်ဒါ base တွေတူတဲ့အချိန်မရောက်သေးတယ်နောက်မှနည်းနည်းခတ်မှာနော် base တွေမတူဘဲနဲ့တခုက4တခုက2အဲ့လိုချိန်မှာပေါ့တခုက8အဲ့လိုတောင်းပါနော်အဲ့ဆိုအငယ်ဆုံးပါဝင်လိုက်ချိန်ပေါ့ကိုကတူထားပေးတယ်ဆိုတော့အဲ့လိုအဆင်ပြေပါတယ်ဒီကောင်းလေးကโอเคအဲ့နံပါတ်5ကိုဆရာကိုခင်းစင်းမရှိလားခင်းစင်းမင်းဆရာချက်လောက်ဖြစ်ပြပါအောင်ဒါလေးစူးစမ်းကြည့်ပါဦးဒါ8ပါပါလေ 8 power ရမယ် 7 နော်ဟုတ်တယ်8 power 7 number B က5 power 3 5 power โอเค 2 8 power 5 cube ပြီးတော့ number တော့ C expression as a power of friction ဆိုတော့ power နဲ့ပြရင်ဘာနဲ့ပြမလဲအပိုင်းကိန်းနဲ့ပြခိုင်းတယ် friction ပြခိုင်းတယ်နော်အဲ့တော့ပြကြည့်အောင်အဲ့ဆရာပြောပါအောင်နံပါတ်1ဘယ်လောက် number C က4 power 6 4 power 6နံပါတ် D က number D က1 by 9 1/9နော် friction နဲ့ပြလို့ရတယ်နံပါတ် E က number E က1 by 144 and 1 by 12 square အဲ့တော့ဆရာတို့ကအဲ့ဒါကိုတွဲပါပါမိုင်းနဲ့တွဲပါပါ1/1 by 1 by 144 1/154 okay နော်ရှီကကောင်ကပါဝါနဲ့ပေါ့နော်နောက်ကကောင်ကဆို friction နဲ့ပေါ့နော်ဒီနေကြတာ friction ဆိုတာဆရာတို့အပိုင်းငယ်ကိုပြောတာနော်ဒီနဲ့ E လို့ပြောအပိုင်းငယ်ကိုပြောတာနော် friction ပိုင်းငယ်ပြောတာဒီကောင်လေး friction ဖွဲ့လို့ရအောက်မှာ1နေရှိပြီလားဒါပေမဲ့ဒီကောင်လေးက1နေဆို friction လို့ဆိုမှာပေါ့နော် integer ပဲပေါ့အဲ့တော့ဆရာ6 6A ကတွက်နည်းဆရာဟိုနှစ်နည်းပြပေးပြီနော် thinking mind ပါရောသူကအဲ့တော့စဉ်းစားမယ်ဆရာတို့ဒီ n ကိုကြည့်ဒီဘက်ကဖြေက n power 10 power 4ရတယ်လေအဲ့တော့နှစ်ကိုမြောက်ထားရဲဆိုတော့ n နေရာဘာထည့်ရင်4ရမယ်အဲ့စဉ်းစားခိုင်းတာ n နေရာဘာထည့်ရင်4ရဟုတ်ကြည့်ပါ 2 n နေရာမှာ2ပေါ့အဲ့လိုစဉ်းစားလိုက်ရတယ်နော်ဒီလိုစဉ်းစားပြီးဆရာတို့က n equal to 2လို့တိုင်းလိုက်ရတယ်သဘောပေါ့အဲ့လိုမြင်ချင်ဦးဆရာတို့က equation နဲ့လုပ်ချင်တယ်ဆိုရင်ဒါပထမနည်းနော်အဲ့လိုမလုပ်ချင်ဘူးဆိုရင်နောက်နေ့ကဆရာတို့က10 power 2အမြောက် n ဆိုတော့ပေါင်းလိုက်တော့ဘယ်ဘက်ချမ်းမှာ10 power 2 plus n ပေါ့ဟုတ်လားဟိုဘက်ချမ်း10 power 4တော့ base 2တော့ခညုံးနေတူတယ် generally အဖြစ်နော်ဆရာတို့နောက်မှာမတူရလဲရှိသေးတယ်4ပေါ့ဘာလို့လဲ n ကဘယ်လဲ n ကဆရာတို့2ရဟုတ်တယ်လေရတယ်နှစ်နည်းပေါ့ဟုတ်ပါလားမသိနော်ဘယ်လောက်ထည့်ရမလဲလို့ thinking နဲ့စဉ်းစားပြီးကောက်ထည့်လိုက်ရတယ်ဒါမှမဟုတ်ဆရာတို့ဒါဆို sin ဒါဆိုလွယ်တယ်ဆရာတို့2 minus n ပေါ့နော် sin နှုတ်တော့2 minus n over ချမ်းကဘာလဲဆိုတော့ချမ်းပါဝါ1ပေါ့အဲ့တော့2 minus n equal to 1ဆိုပြီးတော့ပို့လိုက်တော့ n ကဘယ်လောက်လဲ n ကဆရာတို့က1ရတယ်ရှင်းပါတယ်နော်ဟိုဒီဘက်ပို့တာနော် n ကိုဒီဘက်ပို့2ကိုဒီဘက်ပို့ရတယ်2ကိုဟိုဘက်ပို့လိုက်ရတယ်အနှုတ်လုပ်ကြည့်သဘောအဲ့စနစ်ဆရာကြော်လိုက်
ဒါရခလေးစင်နေဆိုအမို့စားအန်ကိုကြည့်အောင်တင်ငင်းတဲ့ဆရာစဉ်းစားကြည့်မယ်အန်ကိုဘာထက်ရင်တန်းပါဝါ1ရမယ်ဆိုတော့နှစ်ထဲကဘာနှုတ်မလဲပေါ့စဉ်းစားကြည့်နှစ်ထဲကတစ်နှုတ်ရင်တန်းပါဝါ1ထို့ကြောင့်အနိကလို့ရှိရင်1ပေါ့အဲ့လိုတင်ငင်းပိုင်းသွားလိုက်ရနော်ဒီကောင်တွေကတော့ကိုယ့်ကိုတက်လို့သွားသင်ချာတော့ free လို့ပေးထားမယ်ဆရာဒါလည်းလိုပဲဆက်လို့ဒီမှာလေး2ကိုအန်ကိုဘာထက်ရင်တရားလို့ဆရာမေးကြည့်မယ်နော်မမေးရသေးဘူးတရားတော့အဲ့တော့တက်လျက်ဆန်းရှိလားသမီးဆရာပြောကြည့်ပါဒီအန်ကိုဘာထက်ရင်9ရမယ် 5 အဲ့ပေါ်လွယ်လွယ်လေးရအဲ့တော့ရှင်နေတော့ချင်းနော်2 + n = ဟိုဘက်က7ပေါ့ n = ဟိုကပို့တော့5အဲ့လိုတွက်လိုက်ရနော် okay Samsung Galaxy ကဘူးလည်းမသိ long chair ဟုတ်လားလုံးလုံးနှစ်ယောက်နှလုံးနဲ့ကြည့်နေရတာ okay လုံးလုံးပဲမေးလိုက်မယ်ဆရာဒါလေးပါရမယ် n ဘယ်လောက်ရမလဲ ဒီလားဆရာ ဟုတ်တယ် d n ကိုပါထည့်ရင် ဒီက ဘာနဲ့ဝင်ရမလဲ Anna 3ဆရာ n က3သူကရှင်းပါတယ်2 - 1ပေါ့2 - 3ပေါ့နော်2 - 3ဆိုအဖြေရပါရမယ် minus 1ဒါအဲ့လိုမလုပ်ချင်ရင်နည်းနည်းလေးကုန်လိုက်ပေါ့ရှေ့ဆိုတော့2 - n = ဘက်က -1 ပေါ့တန်းပါအရင်လောက်မယ်နော်တန်းပါက2 - n = square တန်းပါ minus ဒီကြောင့် n = ဆရာပါလို့ဆိုတော့ပို့လိုက်တော့3ပေါ့နော်2ကိုပို့လိုက် -2 အနှုတ်ကြည့်တော့3အဲ့မယ်နော်ဒီကောင်လေးဆရာမပြောတော့စင်ပြထည့်ပေါ့နော်အဲ့ဒါကိုပြောလို့ရတယ်အားလုံးဗာမေးကြရှိတော့နံပါတ်6ခေါ်တက်လားခုနတော့ခုနကိုဆရာဇီယာချက်လေးနည်းနည်းလေးဇီယာမှားမှာဆိုဆက်ချက်လာနော်ဟိုဒါနဲ့ခောက်လိုက်ဟောကျရင်ကိုကမမားပဲမဲ့သူမားနေမားတင်နေရှိမှာဆိုနော်မားလေးဒီကတော့ဘယ်သူမားမှာပါမှန်အောင်လုပ်နိုင်ရပါစင်တော့သူဟုတ်တယ်ဆဲပါပါဆရာ4ထိရောဆရာရ5တော့မမြင်တော့2401သုံးနေကြ17649ဒီဇီယာပေးထားပြီဒါတော်တော်လဲပါပဲเนาะဒီခန်းနေအကြည့်အောင် this table show values of power of 7အဲ့တော့ power 7လေးပေးထားတယ်1 2 3 4 5 6ပေးထား use that find the value of power ဆိုလို့တမိုးဘလောက်ပဲရှာခိုင်းတယ်เนาะ table သုံးပြီးဆိုတော့ find the value ဆိုတော့သူကအဆုံးလေးရှင်းခိုင်းတာပေါ့เนาะ find the value ဆိုတော့တမိုးလေးသွားခိုင်းတာเนาะ power နဲ့အဲ့တော့ဆက်လို့ကြည့်အောင်အင်းတို့သူတက်စေချင်တာဆရာတို့က power လေးအရင်ဖွဲ့ခိုင်းတာဒီခန်းကသူကဒီတိုင်းကောက်လို့မရဘူးကောက်တာခောက်ရင်ဆရာရတာရှင်းလေးဟုတ်တယ်မလားဒီမှာလေ49ရဲ့ဒါရင်မြောက်လိုက်ရင်ရတာပေါ့အဲ့လိုပြောချင်တာနော်ဒါပေမဲ့အဲ့ကောက်တာခောက်လိုက်ဆရာအဲ့ကောင်တော့ကောက်တာမခောက်ခိုင်းဘူးသူကလိုချင်တာ power လေးဆရာပြောင်းပေါ့အဲ့ဆရာကြည့်အောင်တဖို့လား49ကဆရာ power ဘယ်လောက်လဲတက်ကောက်တော့ရှိလားတက်ကောက်တော့ဆရာမေးလိုက်မယ်နော်ဟုတ်ဟယ်လိုဆရာပြောပါ49ကဆရာ power ဘယ်လောက်လဲဆရာ power ဘယ်လောက်လဲ 7 power 2 7 power 2ရဲ့နောက်ကဆရာက2400 ဘယ်လောက်လဲဆရာ power ဘယ်လောက်7 power 4 အဲ့ဒါခုပေါင်းလိုက်တော့7 power 6ညလိုက်တော့7 power 6 7 power 6ကိုဆရာပြန်ကြည့်တော့ဘယ်လောက်လဲမှာ117,649ပေါ့နော်ဒါမယ်နော်ဟာလေးရလားဘာနာမလဲရှိလဲ7 8ရလားအားလုံးနာမလဲမေးနော်ဆရာတယောက်ချင်းလိုက်မေးတယ်ညီခန့်ရှိလားညီခန့်ဟုတ်ရှိပါရှာ ဘယ်လိုအဲ့ဆရာပြောပါအောင်ဘာဘယ်လောက်လဲ6807ဘယ်လောက်7ပါဘယ်လောက်7 by 5 5 okay 5ကို divided by ဘာနဲ့စမ်းဆရာလေး7ပါဘယ်လောက်7 by 2နဲ့ဆောင်3အဲ့တော့9ရဲ့3နှုတ်တော့နဲ့7ပါ2အဲ့ကောင်ဖြေရဘယ်လောက်လဲ7ပါ2ကဒီမှာဆရာကြည့်ကြမလို့ဒီကောင်တော့ရရနော်49ဒါဒီကောင်မကပ်နော်အောင်ကောင်းခန့်ရှိလားအောင်ကောင်းခန့်ဆရာပြောကြည့်ပါဦး343ကဘာပါဘယ်လောက်လဲ7 power 3 7 power 3ကိုပုံစံမှာဘာလုပ်ထားလဲ square ဘာလဲတော့တစ်ခုလုံးဝင်ခတ်မယ်နော်ဝင်မခတ်ပဲနဲ့ square တင်မှားမယ်နော်ဆရာကပြောချင်တယ်တစ်ချက်ဆရာခဏပြောရင်နော်ဒီကောင်မတူဘူးနော်ဒီကောင်နဲ့လုံးဝမတူဘူးနော်လုံးဝမတူပြထားပြီးသားဟုတ်စိတ်နော်ပြထားပြတာအရှင်เนี่ยโอเค
ဒီကောင်7ပါလောက်ရမယ်ပြောပါဦး power ချင်းစစ်နော် 7 power power ပဲ power ဆိုတော့7 power ဟုတ်တယ်6 6. သူက3နှစ်ခါပေါင်းတဲ့ပေါ့ပေါ့နော်7ပါ6ကဘယ်လောက်လဲပု္ပ္ပစာပေးချက်ကတရားမှာပြတာ from the table ရ 1176. 117 649ပေါ့နော် ABC ထိပဲလာမယ်နော်အဲ့ဒါပုံစံ ABC က TV မပါဘူး ABC okay 8ပါမယ်နော်နားမလည်မေးပါ7အဲ့ဒီရနားလေးကိုကျွန်တော်ဗီဒီယိုလေးတက်ထောက်အဲ့ဒီကိုကျွန်တော် hits ပေးမယ်နော်ပေါ်တက်လို့ရအောင်ဒီကဒီ box ထဲမှာရှိတဲ့ကောင်ကို power 4တွေတောင်းခိုင်းတယ်ပေါ့နော် right there number in the box power 4ပြီးရင် check the division rule ကိုသုံးမယ် division rule ကဆရာဗာလဲစားတာပေါ့နော် base တူရင်ထညုံးတွေကို base to sign ညှိနှုတ်တယ်ပေါ့နော်အဲ့အောင်သုံးပြီးတော့ for the indices is correct ပေါ့နော်ဒီကောင်ကဆရာမှန်ကြောင်းပြခိုင်းတယ်မှန်လားမှားလားချက်လုပ်ခိုင်းတယ်နော်အဲ့ဆရာပြကြည့်ပါပေါ့အဲ့ဒီကောင်လေးကိုဆရာ box လေးနားမှာကတ်တွယ်လိုက်ရတယ်ဒီ box ကိုဆရာတန်ကူးလိုက် box ဒီဘက်ရွှေ့လိုက်ကိုရှိလာအခုအဲ့ဒါနည်းနည်းလေးအောက်နည်းနည်းချာတာဆိုဆက်ပါဆိုbox လေးကိုဆရာတို့တရားလောက် full power လေးပြောင်းကြည့်အောင်နော်အဲ့တော့ link to အောင်ဒါ link to အောင်ရှိလား 谢谢。 1024ကဘယ်လောက်လဲ full power ဘယ်လောက်လဲမသိကောက်တာခောက်ရတယ် 好， ပြည့်စုံတန်းပြောင်းရရင်ပြောနော် 好。full power 5。 ဟိုဖိုင်ရနော်အောက်က divided by 16 full power လောက်လဲ full power 2。 ဒါ full power ပြောင်းပြီးသူကဒါတော့ဟို division လို့သုံးခိုင်းတယ်အဲ့ဒါဘယ်လောက်ရမလဲ full power ဘယ်လောက်ရမလဲ division တော့ full power 3。 ဒီ full power 3ကဘယ်လောက်လဲပြန်ဖြတ်လိုက်ရင် 64。 64ရဒါဆိုကြာ is correct နော်ဒီနားဆရာဒီကောင် is correct နော်ဆက်ပြီးတော့ဒီစလုံးရမလားအားလုံးရလားနံပါတ်8ခုနော်မရရင်မေးနော်ဆရာနော် free ဖွင့်မတာနော်ဘာမှအားနာကြမလို့ရှက်ဆရာမလို့ကြောက်ဆရာမလို့နော်ဒီမှာမမေးကြမရှိတော့မေးတာမေးဘာနာမလဲဘယ်နာပြတ်သွားလဲဘယ်နာလိုက်မမီဘူးလဲဆရာဟိုတယောက်ချင်းတော့ရှင်းပြလို့ရတယ်နော်17ယောက်လောက်ရှိတယ်ဆိုတော့17ယောက်17လောက်ရှိတယ်ဆိုရှင်းပြလို့ရတယ်โอเคအဲဒီဘော bread ဒီဘော box ကိုပဲတူရတဲ့ division root သုံးပြီးတော့2 power လောက်ခိုင်းနေတာဘာမှတော့မခတ်ပါဘူးနော်ဒါ4 power မှန်တယ်ဆိုတော့2 power လည်းမှန်ပါပေါ့ဟုတ်တယ်မလားသင်္ချာမှာဆိုတော့ဘယ် root သုံးလေတစ်ခုမှန်တယ်ဆိုတော့တစ်ခုမှန်ပြီးသားပဲအဲဒီကောင်လေးကိုဆရာပြန်ပြီးတော့ copy ပြန်ဆွဲလိုက်မယ်ဒါလေးကို2 power ကဒီမှာဒါနှစ်နဲ့ညှောက်လိုက်အောင်ဘာမှမခတ်နော်အဲ့တော့စုလက်ရီထုတ်ရှိလားဆရာချက်တော့ဒါလေး2 power သုံးပြပါအောင်4 power 5ဆိုတော့2 power ဘယ်လောက်ဖြစ်မလဲ 2 power 10 2 power 10ပေါ့အဲ့ဒီကောင်ကို divided by ဘာနဲ့စားမလဲ16 2 power ဘယ်လောက်လဲ 2 power 4 2 power 4အဲ့တော့ဘယ်လောက်ရမလဲ 2 power 6 2 power 6 2 power 6ကဘယ်လောက်ပဲတော့ 64 cent ဒါပဲပေါ့နော် it is correct လဲပါကြတယ်ဘာမှမခက်အဲ့ဒီတင်ချာမှာဆရာစာရင်းကြီးအဲ့လောက်မကြည့်နဲ့နော်စာရင်းနဲ့ကိုယ့်အရင်းချင်းလိုလေးပဲဟုတ်ပါလားဆရာဟောမကွက်ပြောက်သွားစာရင်းကြီးကိုမကြည့်နဲ့ကိုယ့်ကိုရေးချင်တာရေးပဲစာရေးတာပြဿနာမရှိဘူးကိုမနဲ့ထင်ရေးချလိုက်နော်သူက grammar pattern တွေအဲ့လိုမျိုးဟိုဘာလေးဘာတိတ်မစစ်ဘူးသူကမင်းတို့ကိုအဲ့ဒါဆရာပြောချင်လို့နော်မင်းကောင်းလေးဆရာအချိန်မီတော့ပါနော်မင်းဆရာမင်းကောင်းလေးသွားပေးမယ်တပုတ်လေလာပေါ့နော်တပုတ်နှစ်ပုတ်လာပါဘယ်နှမပေးလဲပေါ့နော်အဲ့ range ကိုသိအောင်ဆရာဒီဓာဖြင်းဘယ်နှမရရမလဲပေါ့ကိုယ့်ရဲ့ range ကိုဆရာသိအောင်နည်းနည်းလေးတော့ပြင်မင်းကောင်းအဲ့ဆရာ AMS မှာပါတယ်အခုတင်တဲ့ဟာတွေကဆရာတို့ AMS မှာအများဆုံးပါနော် EMS မှာတော့ပပလေးပဲ
AMS ပါပါလေးနော် AMS ကိုဆရာ plan ကြည့်လိုက်နော် okay ပို့ပြတော့ဒါပြီးရင်ဆရာပြီးသွားတယ်နော် summary ရောက်သွားတယ်ပြီး review ရောက်သွား okay ဖိုင်တယ်ပြပါဒီမှာတူခိုင်းနော်ဆရာဒီမှာလည်း copy လုပ်ချင်ဆိုမြင်ရမယ်နော် okay ဒီစအိုင်โอเคရတယ် okay နံပါတ်6လေးကိုတစ်ချက်ကြည့်အောင်နော်နံပါတ်6လေးဆိုရင်လည်း hints ပေးမယ်ကိုယ့်အလုပ်ကြီးရတယ်သူကကိုယ့်အတော့နော်ရတယ်သူကဆရာမဆောင်နဲ့အဖြေပဲစောက်နော်ဆရာနဲ့22တူလားမတူလားဆရာသားတော့တိုးတက်ထားတယ်ဟုတ်လားအဲ့လိုပဲပြောနော်ရတယ်သူကကိုယ့်အကုန်တော့9 10 17 73နော်မရတဲ့သူကဆရာကိုကြည့်ဒါဆရာမေးတဲ့သူကလိုက်ဖြေပေါ့နော်ပြီးတဲ့သူကမပြီးတဲ့သူလိုက်ဖြေအဲ့တော့နံပါတ်9ဆို hints နဲ့ပေးမယ် hints ပေးမယ်အဲ့တော့ right 9 and 243 s power 3တဲ့အဲ့9ရော243ရောဆရာ3ပါအဖြစ်ပြောင်းလိုက်ပါအဲ့တော့9 equal to ဘယ်လောက်လဲပေါ့3ပါဘယ်လောက်လဲပေါ့အဲ့လိုပြောလား243ရာ3ပါဘယ်လောက်လဲပြောင်းလိုက်ဒါပဲနံပါတ် A ပြောင်းခိုင်းတယ်ပြောင်းပြီး use your answer to part A ပေါ်ဆရာ A ကပြောင်းလိုက်အောင်ယူပြီးတော့ find the power 3တဲ့ဒါလေး power 3ဖွဲ့ခိုင်းတယ် power 3ဘယ်လောက်လဲဒါအပေါ်ကလိုပဲလေ box လေးပေးထားတာဒါလေးပဲတတ်မလားနံပါတ်9ရမလားနော် separation နာမည်နံပါတ်9လေးဒီကောင်ဆရာအောက်ချလိုက်ရတယ်အောက်ချဖို့တက်ကဟောနေရာလွတ်တယ်အဲ့ဒါမေးကြည့်မယ်နော်လင်းထုတ်ဝင်ရှိလားလင်းထုတ်ဝင် ဟုတ်ရှေ့ ဆရာပြောပါအောင်900 2ပါ3ပါဘယ်လောက်လဲ 3 power 2 3ပါ2ဟုတ်ပြီဆရာတို့243က3ပါဘယ်လောက်လဲ 3 power 5 3ပါ5 81 81မှာဒီပိုင်း3ပါနော် okay နောက်ကောင်လေးတော့ပြောင်းခိုင်းတယ်ဒီကောင်လေးဒါတစ်ခါပြောင်းပါအောင်လင်းထုတ်ဝင် I 2 power 3 power 7 I မဟုတ်ဒါ1 1 1 3ပါ7နဲ့ဒီကောင်လေးပြောင်းပါအောင်3ပါ5ပါဆွဲရတယ် 3 power 7 3ပါ7ရနော်ဒါလေးကလွဲပါဒါမှမကပ်ပါအဲဒီကောင်လေးပြောင်းကြည့်ပါနံပါတ်2ပါ 3 power 2 2 divided by 3 3 power 5ဆိုတော့ဘယ်လောက်ရအောင် 3 power minus 3 3 power minus 3ပေါ့နော်ဒါလေးရ sorry အဲ့ဘာမရှိရှိလဲနံပါတ်9ရလားအားလို့ရလားနော်မျိုးဖတ်တန်ရပါနော်ဒါဘာမှမကပ်ပါဘူးသင်္ချာတောင်သိမ့်မပါသေးဘူးဒီကောင်ကသင်္ချာအထွေးသိမ့်မပါသေးဘူးစတေးစရာပေါ်တယ်မယ်နော်ဒီကောင်လက်စရာမြင်လာပြီနော်ကြည့်အောင် simplify each fraction နဲ့ဒီမှာ fraction တူတဲ့ကောင်တွေအရင်အမြောက်ဝင်လို့ပေါ့နော်အမြောက်ပေါ်ပွားကောင်တွေပေါ့အောက်ကောင်တွေပေါ့တခါလေးတိုင်းလောက်လဲရရင်နော်နားလဲသူကအဖြေတိုင်းဒီမှာ3 4 7တက်တော့ +2 2 power 2 3 2 5ပေါ်မှာ a power 5အောက်က a power 2ပေါ်တိုင်း a power 3အဲ့လိုပေါ့လားဒီ power 3တက်ဒီ power 1ဒီ power 4အောက်မှာဒီနှစ်ခုကြည့်လဲရရင်နော်ဒီနှစ်ခုလမ်းကြည့်လဲရအဲ့လိုကြည့်လဲရအဲ့ဒါမရှိနော်တူတူပဲဒီနှစ်ခုလမ်းကြည့်လဲရနော်ဘောတက်တော့လို့တဘုတ်တော့ဆရာကြပေးမယ်ရှင်းဒီနော်ကျွန်တော်ကောတော့ကြည့်တော့2 power 3 2 power 5ဆိုတော့2 power 4ဆရာပွားပါရမယ်ဆိုတော့နှစ်ခုပေါင်းလိုက်တော့2 power 7ရမယ် divided by အောက်မှာ2 power 5အပေါ်နဲ့အောက်နဲ့မှာအပေါ်ကြီးတဲ့အတွက်ဒီတော့9အပေါ်တက်တော့ဒါဒီ7 minus 5ဆိုတော့2 power 2ပေါ့ရ simplify each fraction ဆိုအပေါ်နဲ့ပြပြီနော်ဆရာအပေါ်နဲ့ပြ find the value မှာမဟုတ်တော့အပေါ်နဲ့ပြပြီအော်လေးနဲ့ပုံခေါ်ပါနော် simplify 2 power 2ဆိုတော့အောက်မှာသဘောနော်နံပါတ်4လို့ရေးချင်လိုက်ရတဲ့သဘောတိုက်တူကြီးရေးလိုက်ရဒီခန်းက तू ကအဲ့အဖြစ်လို့ကျင်တာမဟုတ်ဘူး तू ကလိုချင်တာ power တွေဘယ်လိုကစားသွားလဲ power တွေဘယ်လိုပေါင်းထုတ်လုပ်လဲအဲ့ဒါလိုချင်တာအဲ့တော့ဆိုအဲ့အဓိက point ကိုအဓိကဦးစားပေးပါမယ်နော်
လုံးလုံးရှိလားလုံးဆရာကိုပြောပြပါဦးဒါ a power ဘယ်လောက်လဲဖြည့်ပဲတန်းပြောရတယ်ဖြည့်ရရင်ဖြည့်တန်းပြော A power 3 3 okay အဲ့ဒါလုံးထပ်ပြောနံပါတ် C ဘယ်လောက်လဲ D power 1 D power 1မဟုတ်ဘူးเนาะ ဟုတ်တယ် D power 2မဟုတ် D power 3ဆရာ D power 3ပဲเนาะအဲ့ဒါကိုကြည့်ပါဒါ power 1လို့သိရမှာဘာမှမရှိเนาะ okay အဲ့လုံးထပ်ပြောဒီကောင်ဘယ်လောက်လဲ10 power ဘယ်လောက် နံပါတ် D က10 power 5 power 5နံပါတ် D မရလို့ရှိလားရရင်ဆရာအောင်မေးပါနံပါတ် D ဘယ်သူမရဘူးလဲ10 power 6 multiply မယ်10 power 4ဆိုအပေါ်10 power 10ရမယ် divided by အောက်မှာ10 power 2နဲ့3နဲ့ multiply ဆို10 power 0 5ရမယ်အပေါ်မှာ10 power 10အောက်မှာ10 power 5ဆိုတော့0အပေါ်တက်လိုက်တော့10 power 5တင်ရမယ်ရမယ်နော်ဒီကောင်လေးဒီကောင်လေးစအကျယ်ဖြန့်တော့မလာတော့ဘူးဒီမှာလေ10တော့3ည5လုံးဆိုတော့တိတ်မလာတော့ဖြန့်တော့မကောင်းဘူးအဲ့တော့ဒီတိုင်းဖားလိုက်နော်တပုတ်သေးလည်းမဖြန့်တော့ a power 3လည်းဖြန့်လို့မရဘူးနော်ဟင်းထားလိုက်ဒီကောင်တော့ဆရာတို့ပြောတဲ့ power နှစ်ခုကိုအောက်မှာကတ်ရတော့ဟုတ်လားဒီကောင်ဆရာတို့ပြောတဲ့ power နှစ်ခုကိုသူက power ပေါ့နော် power of power လောက်ခိုင်းတယ်အဲ့ဒီကောင်ကို power ဆက်ထားတဲ့ကောင်ကိုရေးခိုင်းတယ်ပေါ့နော် okay အဲ့တော့ number 1လေးကိုဆရာနေထမြတ်မေးလိုက်နေထမြတ်သားပြောပါဦးအားလုံး1 to 5ဘယ်လောက်လဲ 2 power 4 ပေါ့ဒါဆရာ power ချင်းစစ်နေဆိုရင်နှစ်ခုမြောက်အောင်။နောက်ကျတင်ထားပြီးတာနော်ဟိုနေ့ကအထူးပါဘယ်လောက်လဲ 2 power 6 ။ဒီကောင်ထူးပါဘယ်လောက်လဲ 2 power 8 ။ Okay ဒီကောင်ထူးပါပါ 2 power 12 ။နောက်ကောင်ထူးပါပါ 2 power 8နော်။နှစ်လေးတက်ကို၄ကမြောက်တာနဲ့နှစ်လေးတက်ကိုနှစ်ခါမြောက်တာနဲ့ဖြေရတူတူပဲ။နော်ဟုတ်တာခောက်ကြည့်ပေါ့တူတူပဲဖြေရ။အဲ့တော့ဘယ်လိုပြောလို့ရလဲပေါ့ဒီကောင်ကန်စီပေါ့နော်။အပြောကြည့်ပါ။ဘာဝင်နေတယ်ခုန2 power m ကို power n တင်ဒါဘာပြောလို့ရလဲ 2 power mn ဒီဘော2 power n နော်ဘယ်မြောက်စီ n ဘယ်ပြောလို့ရလဲနော်ဒါလေးပဲ positive integer ဖြစ်ရင်နော်အပေါင်းဖြစ်ရင်နော်နှုတ်ဖြစ်ရင်ဆိုတာ minus တွေပါလာအောင်ပါအပေါင်းဆိုတော့အပေါင်းပဲလာဒါပြင်ဆရာတော့ပြီးပါပြီဆရာတောင်းဝင်ကြည့်ပါပြီနော် practice ကောက်ကိုလုပ်မယ် review ကောက်ကိုလုပ်ပါနော် review ဆိုတာတစ်ခန်းလုံးရဲ့အနှစ်ချုပ်ပေါ့နော်အနှစ်ချုပ်အဲ့ review ဆရာတို့ပိုင်နေဆိုရင်ဒါဒီတစ်ခန်းလုံးရတယ်ပေါ့နော် review မှာဘယ်နှထောက်နေလဲပေါ့အဲ့ထောက်နေတဲ့နေရာမရအောင်ဆိုအဲ့ရှေ့ကကောင်ပြန်ကြည့် 1.3 လား 1.2 လားဘာထောက်လဲပေါ့နော် review အဲ့နံပါတ်7နဲ့ပတ်သက်ပြီးတော့ဗာမေးတာရှိလဲဘယ်သူဗာမေးတာရှိလဲ11နဲ့ပတ်သက်မေးတာရှိရင်မင်းနော်ဆရာတော့တမျိုးမေးမှသိမှာနော် online ဆိုတော့ဆရာစာအုပ်လည်းလိုက်မကြည့်နိုင်ဘူး online အောင်ဖြစ်တဲ့အတွက်ဒီတိုင်းဟိုလူတွေတင်နေဆိုရင်စာအုပ်လိုက်ကြည့်နိုင်ဆရာသိစာအုပ်ထဲမှာဘာဘဲပြီးပြီးသေးတယ်တက်နေတယ်ညိမ့်နေတယ်အဲ့ဒါဆရာလိုက်ကြည့်လို့ရဒါမရဘူးပဲဆိုဟိုက online ဆိုတော့တော့တမျိုးပုံမှန်လေးမေးမှာပဲဆရာသိမှာဆရာဒါ 11A ပြန်ရှင်းပြပါအဲ့လိုပေါ့11ကဘယ်လိုဖြစ်သွားလဲဒီအဲ့လိုပုံမှန်လေးမေးမှရမယ်နော်ပုံမှန်လေးမမေးတော့ဆရာလည်းတက်နိုင်မကဲနိုင်ဘူးမေးမှရ online ဆိုတော့များမေးမှရနားများရှင်းမေးတော့တွဲရအောင်ရှိရလို့ပဲပေါ့နော် 1k က2 power 10 1024ဖြစ်တယ်ဆိုရင်2 power 10ပေါ့နော်အဓိက2 power 10ဖြစ်တယ်ဆိုတော့ဒီကောင်တွေကဘယ်လောက်လဲအဲ့ဒီဘယ်လောက်လဲပေါ့ power အဲ့ဒီမှာနည်းသွားရင်တော့တတိထားနော်ဒီကောင်တတိထားအဲ့လောက်ကြည့်အောင်ဒီကောင်နည်းနည်းလေးလောက်ကြည့်အောင်ဆရာသိမပြောသေးဘူးနော်3မိနစ်လောက်ချိန်နေ2မိနစ်3မိနစ်လောက်ချိန်နေလောက်ကြည့်အောင်ပြီးမှဆရာတယောက်ချင်းဖြေတိုက်ကြည့်2 power 10ပေါင်ခွဲချခိုင်းတာပေါ့ဒီကောင်လေးကနော်ရှင်းလေးရအပေါ်မှာစနစ်က2 power 10ဆိုတော့ဒီပု္ပ္ပစာတွေအားလုံးကိုသူက2 power 10ပေါင်ခွဲခိုင်းတာအဲ့ဒါမှသူက 1k လို့ရေးရမှာလေအဲ့ဒါတဘောလောက်ဆရာခွဲရမယ်နော်ကြည့်အောင်စနစ်ကိုဆရာတို့30ပေါင်ခွဲတော့ဘယ်လိုဖြစ်လဲ30နဲ့ပါနဲ့ပေါင်12ရအဲ့လိုပေါ့30နဲ့ပါနဲ့ပေါင်12ရဟောကြည့်ပါဦးတရား
ဆရာမတစ်စိတ်လိုက်ပြီ30ဘာလို့ရေးလဲဆိုတော့ပု္ပ္ပစာကတူပွားတန်းလို့ပေးထားလို့ဒါပဲရှင်းရှင်းလေးတူပွား11ပေးတဲ့ဆရာ11ရေးမှာ30ဖြစ်သွားပြီဆိုရင်ဒီကောင်ကမဖြစ်ရမှာဆိုတော့တက်ပွား2ဖြစ်တူပွား2ဖြစ်ရှင်းရှင်းလေးဟုတ်တယ်မလားအဲ့တော့မှသူကနှစ်ခုပြန်ပေါင်းရင်မူလအဖြစ်နံပါတ် A ဖြစ်ပြန်ရမှာတူပွားအတွင်းအဲ့တော့ဒါတော့ရှင်းတယ်တူပွား2ကဆိုတော့4ပေါ့တူပွား2က4ရတယ်ဒီဘက်ကတူပွား10ကိုတော့1024မရေးဘူးเนาะဆရာသူက K နဲ့ပြခိုင်းတော့တူပွား10တွေ့ရင်ဆရာဘာထည့်မလို့ K ထည့်လိုက် 1K ပေါ့ K လဲရတော့ဒါ 4K ပေါ့နည်းနည်းလေးနံပါတ် 1A နံပါတ် 12A ကိုရှင်းလားအဲ့လိုအဲ့ဆိုရင်နံပါတ် B နဲ့ C နဲ့ရလိမ့်မယ်เนาะလဲပါမယ်နံပါတ် D ပဲနည်းနည်းလေးပြောရအောင်เนาะဒီကောင်ဆရာနည်းနည်းပြပြလိုက်မယ်ဒါနည်းနည်းခက်တဲ့အတွက်2 power 15ဆိုရင်ဒါခွဲချတော့2 power 5ပေါ့ multiply by 2 power 10လို့ဆရာခွဲလိုက်2 power 5ကိုဖြန့်ချလိုက်တော့2 power 5ကဆယ်ပါလဲဆိုရင်32နောက်က2 power 10 k ပါ 32k ပါဒီကောင်ဒါမှဘာလို့ပြောပါလဲဒီကောင်2 power 20တဲ့ခွဲလိုက်ပေါ့2 power 10 multiply by 2 power 10 20ကိုခွဲတော့10ခါခွဲလိုက်ပေါ့10လေးတရားမဟုတ်ဘူးသတိထားလို့ဆရာ10ကိုအပေါင်းနဲ့ခွဲတာနော်အပေါ်က power ဆိုရင်အပေါင်းနဲ့ခွဲပေးရမယ်2 power 10 multiply 2 power 10အပေါင်းနဲ့ဆိုတော့ခွဲချလိုက်တယ်နော် power အပေါင်းလို့မြင်အောင်ကြည့်နော် power ချင်းချင်းဆရာမြင်အောင်ကြည့် power အပေါင်းဆိုရင်အောက်ကဘာလို့ပြရမလဲမြှောက်ပေးရ power အပေါင်းနဲ့ခွဲတယ်ဆိုရင် base တစ်ခုတူအောင်ပြန်မြှောက်ပေးလိုက်ဒီကောင်ဆိုရင်ဒီကောင်ကလည်း k ဒီကောင်လည်း k လေဒါလည်း k ဒါလည်း k အဲ့တော့ k တစ်ခုဆယ်လို့မြှောက်လိုက်တော့ k square ပေါ့ရမယ်နော်အဲ့တော့စနစ် ABC ဗာမေးကြရှိလဲအဲ့ဒါအားလုံးရလား okay အဲ့တော့အထက်ရှိလားသမီးအထက် ဟုတ်ဆရာ ဟုတ်ပြီဆရာဒါလေးကြည့်ကြည့်အောင်တစ်ချက်လားနော်ဆရာလေးမေးကြည့်မယ်အဲ့တော့2 power 7ဆိုရင်ဆရာ2 power 10ပါအောင်လို့အမြောက်နဲ့ခွဲလိုက်ရအစားနဲ့ခွဲလိုက်ရ2 power 10ဆိုရင်ဆရာဒီလိုခွဲတော့ဒါတော့အမြင်မဟုတ်တဲ့နည်းမျိုးရှိပါတယ်အဲ့တမီးလို့တက်တာလဲဆရာပြောစားနေလားအမြောက်နေလားဟော30ရောဘာနဲ့စားမလဲ ဘု ပေါ့ တ်ကမတွက်ရသေး ဟုတ်လားမတက်သေးလားအဲ့ဒီလိုတက်ကြည့်အောင်နော်ဆရာတို့အဲ့ကျ30ကိုကြည့်အောင်ဆရာဒီလိုဆိုဘာနဲ့စားမလဲပေါ့30ကိုတီးပြီးဆရာဘာနဲ့စားမလဲအောက်မှာ9ရအောင်သင်ပြောကြည့်ပါဦး2 power ဘယ်လောက်ဖြစ်မလဲ 2 power ညာလေးဘယ်လောက်ဖြစ်မလဲ 2 power 3 2 power 3ဖြစ်မယ်โอเคเนาะဒါရမယ်ဆိုတော့2 power 3ဆိုတော့မှသူစပြန်လောက်ကြည့်လေ30နဲ့ပေါ်တဲ့ဆိုင်2 power 7မရဘူးလားဟုတ်ကဲ့အဲ့ဆိုရင်အောက်က2 power 10က k ဖြစ်မယ်အောက်ကကောင်က8ဆိုတော့ k by 8ပေါ့ဒါပြီးပါအောင်ပုံစံနည်းနည်းလေးအားလုံးရလားနံပါတ်စနစ် A B C D အားလုံးရလားဗာမေးကြရှိလဲမေးကြရှိမေးပါအပွားလည်းမေးလို့ရတယ်နော်72ဒါတော့ဆိုတော့တုံနီးသွားလဲရတယ်နော်ရှင်းနီးသွားလဲရတယ်တော့ n ကိုဘာထည့်မလဲ thinking နဲ့သွားပေါ့နော် equation ကိုဆိုတော့ equation နဲ့သွားလဲရတယ်နော်ဒါအဖြေတက်လဲရတယ် n ကိုဘယ်လောက်သွား thinking ဒီကောင် thinking ပိုင်းတော့ဒါလေးအုံနောက်ကနော်ဒါတွေးရုံပဲနော်လေးတွေးပြီးချက်စနစ်အားလုံးပြီလားစနစ်မပြည့်စုံရှိလားလာမပို့ရှိလားလာမပို့ Hello ဟုတ်ကဲ့ Okay ဆရာဒီမှာ base 2ရဲ့ power တွေဘာလုပ်မလဲ ပေါ်ရပေါင်းမယ် power တွေပေါင်းတော့ဘာရလဲပြောပါဦးဒီပါဘာရလဲအဲ့ရ2ရဲ့ပေါင်းတော့3 power ဒီ power ဘာရမလဲ n upon n plus 2ပေါ့ Okay n plus 2ရအောင်နော်အဲ့တော့81က3 power ဘယ်လောက်လဲအပြောကြည့်စုတဲ့က3 power မှတက်ရဲ့ကောက်တာခောက်တော့ဘယ်နှခါမြောက်လဲအပြောကြည့်ကို3လီ
20ခု3လေး81ပြီးတော့3ကိုဆရာ3က လေးက လေးကမှဆိုတော့ base 2တော့ထညိုးနေတူတဲ့အတွက် n + 2 equal to 4ပေါ့ဒါလေးရမယ်နော်ဟိုကပို့လိုက်တော့ဘယ်လောက်ရလဲ n equal to နှစ်ကိုဟိုကပို့လိုက်တော့အနှုတ်နှစ်ဆိုတော့4တွေကနှစ်လို့ပို့လိုက်ရလဲ -2 ဟုတ်တယ်4 - 2ပေါ့အဲ့တော့ဆရာလာပါရမယ်ဆိုတော့2ပေါ့နော်ဒါရှင်းလားမသိတာလေး ဟုတ်ရှင်းနေစေ နော်4 - 2 2 okay နော်ဒီဘက်ဆက်လို့တော့လို့ရတယ်နော်အဲ့လိုတက်ရှင်လည်းရတယ်ကိုယ့်ကိုစဉ်းစား n ကိုဘာထည့်မလဲဒီမှာဘာထည့်မလဲဆိုတော့625ရအောင်ဘာထည့်မလဲဆိုတော့5 square ပေါ့အဲ့တော့ n က2ပေါ့နော်စိတ်တက်ပြီးတော့ထည့်လည်းရတယ်ဒီမှာဆိုတော့8ဖြစ်အောင်ဘာနဲ့စားမလဲပေါ့ n ကိုဒီကောင်စပြရမယ်လေ16ကိုဒီနှစ်နဲ့စားမှရမယ်ဒီကောင် n က2ပေါ့4 n က4ပေါ့နော်ဒါစိတ်နဲ့ဆရာဒီကောင်ဆို n က3တက်ဒီဘက်ကဘာ3တက်လဲဆရာကြည့်ဒီဘက်က6 3တက်ဒီဘက်က n 3တက်ထို့ကြောင့်ဆိုတော့ n equal to 6ပေါ့နော်အဲ့ဒါဘောလေးအတူနည်းဆရာစဉ်းစားပြီးနော်အရှင်းလေးသွားကြည့်မယ်ညချောင်းပါအဲ့တော့ခိုင်စင်ရှိလားခိုင်စင်မင်းပြောလား ဟုတ်ရှိတယ် လားโอเคဆရာဒါလေးပြောပါအောင်5 power n နဲ့ဒီဘက်က25ကို5 power ဖွဲ့ရပါရလဲ 5 power ဖွဲ့တော့5 power 2 2 5 power ဒီဘက်က5 power ဘယ်လောက်လဲ က5 power 65 5 power ဘယ်လောက်လဲ 5 power 4 โอ้ဒီဘက်ချမ်းကဘာလုပ်မလဲn ရဲ့2ရဲ့ပေါင်းပေါ့ဒါမှမဟုတ်ပို့လည်းရတယ်နော် 5 5 power power 2ကိုဝက်ပို့လည်းရတယ်5 power 2ဝက်ပို့လိုက်ရင်5 power 2ရအဲ့လိုလည်းရတယ်တနည်းတော့အများကြီးပေါ့နော်ဒီလိုလည်းရတယ်5 power 2ကိုဝက်ပို့လိုက်တော့ပတ်စားပါလေပတ်စားတော့4နဲ့ power 2နဲ့စားကြ5 power 2ရတယ်ပေါ့ 5 power 2 အဲ့လိုလည်းရတယ်တနည်းတော့အများကြီးပဲ n က2ရတယ် and ဘာလို့ရှင်းလားမသိ ရှင်းပါတယ် အဲ့လိုတက်ရှင်လို့စိတ်တွေကနေပြီးတော့5 power ဘာဖြစ်ရင်625ရမယ်25နဲ့625ဒါ25ဖြစ်ရမယ်25ဖြစ်လို့ဆိုတော့5 square ပေါ့ n က2အဲ့လိုသင်္ကင်းလေးသွားလိုက်ရနော်ဒါတွေကဟိုတနည်းမလို့ဘူးဆရာတို့ဒီကောင်လေးမေးထားမယ် n ကဘယ်လောက်လဲအဲ့ n မှာဖြည့်တမှတ်ရမယ်ဒါပဲနော်တိုက်လို့အတွက် n က2ပဲရတယ်တမှတ်ရမယ်နော်အဲ့ဒါပေါ့ပဲအကျန်းလေးပေးထားမယ် तू ကမင်းကုန်းသဘောနားနေအောင်နော်ဘယ်လိုလေးမေးတယ်လဲโอเคဒီကောင်လေးဆရာမေးမယ် number 3ဟိုတာညီတို့ရှိလားညီတို့ပါညီခန့်ပါလား sorry ဆရာနာမည်ရောโอเคညီခန့်ရှိလားဟုတ်လို့โอเคဆရာကပြောပါဦးဒါဆိုရင်2 power n နဲ့စားတော့2 power ဘယ်လောက်လဲဟိုတာတူနေပြောရတယ်တာတူတက်ချင်လို့တက်ရတယ်ဆရာတာတူနေလိုက်ရတယ်ဘယ်လိုတက်မလဲဒီမှာစီpower 2 ဒီမို့2 power n အစားဆိုတော့အောက်ပေါ်လေးရတယ်အနှုတ်လေးရတယ်ဘယ်လိုလုပ်လဲဒါပြောကြည့် divided by ရတယ်ဒီဘက်တက်ပိုင်း power 2 နော်ဘက်က2 power 3လို့တော့လေးရတယ်နော်โอเคအဲ့ဒီမှာဆရာတို့စားထားရင်ဟိုရောက်ရင်အဲ့လိုပြရမယ်မြောက်လိုက်ပေါ့ မြောက်ပေးရ နော်လွယ်ပါအဲ့တော့မြောက်လိုက်တော့2 power 1နဲ့2 power 4 3မှာဆရာဘယ်လောက်ရလဲ2 power ဘယ်လောက်ရ2 power 3နဲ့2 power 1နဲ့ညှဘယ်လောက်ရ power 3ရ အဲ့ဒါမဟုတ်လေ2 power 3နဲ့ multiply by 2 power 1လို့ညှပါလေဘယ်လောက်ရလဲ 2 power 4 2 power 4ရနော်ဒါဆရာဒီစနစ်မထည့်တော့ပေါ့အဲ့တော့ n ကဘယ်လောက်လဲဆိုတော့4ပေါ့ပြန်သွင်းကြည့်မယ် n ကို4တက်လိုက်မယ်16ကိုဒီနှစ်နဲ့ဆိုအဖြေက8ဟုတ်ပါလားနော် okay အဲ့တော့တက်ခါတော့ရှိလား ဟုတ်ရှိတယ် ဆရာနံပါတ်ဒီပြောပြပါဦးဘာလို့တွက်ရမလဲအတော့ဒီပြောပြ ဆရာ n power 3 3ဟိုဘက်က216ကဘာဘယ်လောက်
216ကဘာပါဘယ်လောက်လဲ base ကဘယ်လောက်ပါဝါ3ကသိကြပြီနော်ပါဝါ3 6 9ဖြစ်မှာတခုနော်ဒီပိုင်းအောင်အမြောက်ကြီးနော်3 4ဓာတ်4 4ဓာတ်5 sorry 3 3 3ဓာတ်4 3ဓာတ်5 3ဓာတ်6 3လိုက်မြောက်ကြီးကြိုင်ဆရာပြော 6 power 3 6 power 3 so power base into đó sorry power 2 is a base to and equal to and equal to 6 ဟုတ်ပါ3 3 2တော့ base 2မဒီကောင်မပါနော်စုံစုံသတိထားနော်စုံ plus or minus ဒီပိုင်းလာတယ်အဲ့ဒါနောက်မှတက်ကနေနေ quadratic equation တွေဒီဟွာတွေမှာပြန်ပါနော်ဒီမှာတော့ရှောင်းထားမှာနော်သူတက်နေလို့ရှောင်းလိုက်အဲ့73ဒီဗာမေးကြရှိလဲ73နဲ့ခက်တယ်နော်73 ABCD 73 ABCD ရရဆိုတော့ဘွားဟာရပြဿနာမရှိတော့ AC ပဲနော်အခက်ဆုံးဆရာရရဆိုဘွား AC ပဲ operation တွေကတော့အများကြီးပဲနော်အလဲမှာအဆင့်တွေကတော့အများကြီးပဲအဲ့တော့တိုက်လို့ရှင်းလို့ရတယ်နော် number 0ချက်ကြည့် number 0ချက်လို့ရှင်းလို့ရတယ်2 power n - 1ပေါ့စားရဆိုတော့အနှုတ်1ဒီလိုဘဘက2 power 3ထို့ကြောင့် n - 1ကို3 n equal to 4အဲ့လိုလည်းရတယ်ဟုတ်ပါလားနော်တနည်းရတော့အများကြီးပဲ okay 73ဒီဖြတ်လိုက်မယ်နော်တစ်ဖြတ်73ဒီမေးကြပါရှိတယ်စလောက်ကြည့်ပြပါဦးဆရာအတန်မကြောက်ဆိုရင် edit ကိုတော့အားရလားနော်ရပြီဆိုဆရာ edit ကိုတော့ဒီပေါ်တော့ပေါ့လို့ပေါ့နော်အားလို့ဆရာပြောရတော့ဘုရားဆရာမတင်ရသေးဘူးသူမတင်ရသေးတော့အောင်ပဲတော့မတွေ့ပြီ 1.4 slash ရမယ်တမန်ပါတော့အဲ့နော်ဟုတ်အားလုံးမြင်လားမသိစင်ပြီးကြလားစာအုပ်လည်းရှိကြမှာနော်စာအုပ်လည်းရှိရသူရှိမှာနော်စာအုပ်ရှိတော့ပေါ့တက်ကြည့်ဒီကောင်လေးဆရာတွေ့ပါ number 1 simplify each expression write the answer in this form ဒါတွေကဘာတွေရလဲဖြေလေးရေးခံတာပြီးနောက်ရမလားနော်1 2 okay ပြ3နော်တက်ကြည့်ပါ1 2 3ဆရာ9မိနစ်ဟိုဆောက်3မိနစ်ဆောက်နော်တက်ကြည့်ပြင်ဆရာအဖြေပြောကြည့်တောက်တလိုက်အဲ့ပါဘလောက်လဲပါလဲညာတယ်ပေါ့နော် 1 2ဘာလို့ဒီလောက်လာမယ့်ကိုဆရာပြောကြည့်ပါဦးဒါ8ပါဘလောက်ရလဲ8 power 5 okay 5ငါဘလောက်လဲ7ပါပါ 7 power โอเคဒီကောင်ဘလောက်လဲ
2 power 2 power 6 6 okay နောက်ဘယ်လောက်လဲ r power r power 6 เนาะနောက်ဘယ်လောက်လဲ s power 6 s power 6 s power 6ဒါမယ်เนาะအဲ့ထက်ရှိတာဆရာကိုချက်ပြောကြည့်ပါဦးဒါ4 power ဘယ်လောက်လဲ 4 power 2 4 power 3 4 power 3 okay ဒီကောင်ဘယ်လောက်လဲ4 power ဘယ်လောက်လဲ 6 power 1 6 power 1 6 power 8 power 4 လောက်လဲ 2 power minus 5 minus 6 ဒီမော်နေမဆိုလို့1/2 စာချိန်မယ်လေလောက်ကြည့်တစ်ချက်ကြည့်ဘယ်လောက်2 power ဘယ်လောက် 2 power 5 ဒီဒါပြန်မရအောင်လေ 2 power 6 ဟုတ်တယ်တမီအစားတမီ2 power 5နဲ့စားမှာ2 power 5ကို TV 2 power 1နဲ့စားပလိုက်ရတယ် 2 power 4 ဟုတ်ဒါအစားလို့မြင်တယ်1/2နဲ့မြောက်တယ်ဆိုတော့2နဲ့စားအတူပဲနော်1/2တော့ဟိုတက်ဝတ်တာနော်2 power တာပါလေ4 okay နံပါတ်ပြောကြည့်ပါတမီဒါ e power ဘယ်လောက်လဲ 2 power 1 ဒါမယ်နော်နံပါတ်3လေးဆရာကြည့်ကြည့်အောင်သူကနံပါတ်3ဘာပြောလဲဆိုတော့ simplify each expression in the box ဒီပေါက်တဲ့ကောင် simplify ပြပေးပါပုံပြပေးခိုင်းတယ်နော်အဲ့တော့လိုက်ပြလို့ဆရာနေရာကတော့ကိုလို color ဒီကောင်အပေါ်တင်လိုက်မယ်ဒီကောင်တော့ပြခိုင်းတယ်ပေါ့နော်ဒါပြပြီးသူက one is different တခုကတော့ကွဲပြားတယ် from the other form ကျွန်တော်၄ခုထက်တခုကကွဲတော့၅ခုရှိတော့တခုကကွဲတယ်၄ခုကတူတယ်ပေါ့အဲ့ကောင်ပါလဲပေါ့မိတာနော် push one ပဲကောင်တခုလဲပေါ့နော်အဲ့ဒါဆရာပိုင်းလိုက်မယ်ဒါလေးဆရာပိုင်းလိုက်မယ်ဒီပိုင်းလိုက်မယ်အဲ့ဒီကောင် a power ဘယ်လောက်လဲပြောကြည့်ပါဦးဆရာကိုဟိုကပြောကြည့်တက်ကတော့ပြောကြည့်တက်ကဒါ a power ဘယ်လောက်လဲကောင် a power 6 ဆရာဒီကောင် a power ဘယ်လောက်လဲ a power 6 6ပဲဒီကောင်လည်း a power 6ပဲ 6ဆိုတော့6ပေါင်း0 6ပေါ့ဒီကောင် a power 5 5ဒီကောင် a power 6အဲ့မှာဘာကွဲပြရတယ်ကွဲပြတယ်ခေါ် a power 5ကိုကွဲပြနေတယ်နော်အဲ့ a power 0 minus a power 5 is different ပေါ့ကျွန်တော်အားလုံးကတော့ကျွန်တော်အားလုံးကဆို all the rest ပေါ့နော်ကျွန်တော်အားလုံး all the rest is a power 6လို့ရေးလိုက်ရဒါတော့ပြဿနာမရှိပါဘူးအဲ့လိုရေးပေါ့ဒီကောင်စအောင်နေရွှေ့မယ်နော်နော်အဲ့တော့ဆုလိုက်ထူရှိလား ဟုတ်ရှိရဲ့ဆရာ okay အဲ့တော့ကြည့်အောင်ဆိုဒီဇာတ်လေးကိုကြည့်ပြီးတော့ तू က table ကို3ပြီးလောက်ခိုင်းတယ်အဲ့တော့ 53141ဆီမှာဘာထည့်မလဲဆရာ9ပါဘယ်လောက်ထည့်မလဲ 9 power 6 root တ်တယ်နော် ဟုတ် 9 power 9 power 6 6အဲ့တော့ root ဆိုတာသူဘယ်လိုနားလဲ power ဘယ်လောက်လဲ power ဆရာဘယ်လိုပြောရလဲ root ကိုပြောတာလေroot a ဆိုရင် a power ဘယ်လောက်လဲအဲ့လိုပြောတာ a power 2 ဝ2မဟုတ်ဘူးအမြိုင် a square ရဲ့ root ရဲ့2ပဲပေါ့အဲ့လိုပေါ့အဲ့လိုမတူဘူးနော် root a power ဘယ်လောက်ရှိလဲ root a square အဲ့ဒီ root ရဲ့ a square မတူလေခေါင်းမြိုင်ဖြစ်နေတက်ကြည့်လေ root က a power ဘယ်လောက်လဲလို့နော်ဆရာအဲ့တော့တင်တာလေ root a ဆိုရင် a power 1/n အဲ့ဒီမသိဘူးလေနော် ဟုတ်ဆရာအဲ့နေရာတူကြောင်းမတက်လိုက်ဘူးဆရာ နော်ဒါလေးကြည့်လိုက်နော် a power n root a power ဆိုတော့ဒါ index လို့ခေါ်မှာဒီကောင်ပါလေ radical form ပေါ့နော်အဲဒါဆို 1/n အဲ့ဒါက a power ဘယ်လောက်ရှိမလဲဒီမှာဘာရှိလဲဘာမှမရှိရင်ဘယ်လောက်ရှိလဲ ဘာမှမရှိရင် ဟာဆရာတို့2ရှိတယ်နော်ဘာမှမရှိရင်2ရှိတော့ a power ဘယ်လောက်လဲ 1/2 1/2အဲ့ဒီကောင်လေးဆရာပြောင်းလိုက်မယ်9 power 6ကိုပြောင်းလိုက်တော့9 power 6 the whole power 1/2ပေါ့ 1/2 ဟုတ် အဲ့အဖြေဘယ်လောက်ရလဲ 9 power 6နဲ့ 1/2နဲ့မြောက်လိုက်တော့9 power 3ပေါ့ ဟုတ် နော် final value ဆို9 power 3ရဘယ်လောက်လဲပြန်ကြည့်ပေါ့
ဒီက ခ ကောင် ဏ လေးဖြစ် နဲ့ဆက်ကို နော်အဲ့ဒါထည့်လိုက်ပြီးနာနေ929ထည့်ပြီးအားလို့ရလားနော်လဲပါတယ်အပီလေးကိုစတဲ့ဘက်ရွှေ့လိုက်မယ်နှလုံးဆရာကိုပြောပါအောင်ဒီကောင်ဘယ်လောက်လဲဖျက်ကောင်ဘယ်လောက်ပြင်မလဲဖျက်ကောင်ဘယ်လောက်ပြင်မလဲ တရားကောင်ကလည်း9 power 3 9ပါဘယ်လောက်လဲ 9 power 6 6 okay ဒီ3က power တက်ရင်ဘာဖြစ်သွားမလဲပုံသင်ကြီးရဒီမှာလေပုံသင်ကြည့်ကြည့်အောင်ဘာဖြစ်သွားမလဲ3ဆိုတော့ဘာဖြစ်သွားအမှ2ဆိုတော့ဟိုဘက်က1.2လေအဲ့3ဆိုတော့ Q Q Q လို့ဆိုတာဘယ်လောက်ဖြစ်မလဲ power ဘယ်လောက်ဖြစ်မလဲ 9 power 6မိုက်ဆရာကြည့်ကြည့်နော်အဲ့ဒါအားလုံးမရဘူးလားဆရာတစ်ချက်ကြည့်ကြည့်ဒီမှာလေဒါဒီပုံသင်သိလားအားလုံးဒီကောင်လေဒီကောင်မြင်ဘူးလားဒီကောင်ပုံသင်ဒါလေဘယ်သူမသိဘူးလေရလားဒါဆိုဆရာဘာလုပ်လဲ power ကို index ဟို vertical form ပေါ့ vertical form ဆရာဘယ်လိုလုပ်ရလဲ power 1/n နဲ့တွားလို့ရတယ်နော်ပေါ့လားဥပမာဆရာ root 4ကြည့်အောင်မကြည့်အောင် root 4ဆိုရင်4 power ဘယ်လောက်လဲ4 power 1/2ထဲကကောင်က2 power 2 power 2ကို the whole power 1/2ဆိုဆရာဘာရေးကြည့်ပါလဲနှစ်ခုလမ်းကြည့်တော့ဒီကောင်ဖြေရ equal to ဘာရမယ်ဆိုတော့2ရမယ်ဆိုတော့ပေါ့လားဟုတ်သွားတာလေဒါဆိုအလွယ်မှတ်တယ်တော့ဘယ်လောက်လဲအလွယ်မှတ်ရင်4ကပါလဲဖြေရ2ပဲမတော့လို့သွားတာနော် vertical form မလို့သွားတာရလားအဲ့လိုဆိုကြည့်အောင်ဒီမှာ n က 1/n ဆိုတော့3ဆိုတော့ဘယ်လောက်ဒီ n နေရာဘာဝင်လဲပုံသင်လို့ကြည့် n နေရာဘာဝင်လဲဒါပြောကြည့်ပါဦး n နေရာဘာဝင်လဲဆိုတော့ and n နေရာဘာလေးဝင်လဲ 3 3ဝင်တော့ဒီက 1/3 ပေါ့လို့လာမယ်လေ 1/3 so 9 power 2 9 power 2ပေါ့ဒီကောင်လေး6နဲ့မြောက်လိုက်လေ6နဲ့ 1/3 နဲ့မြောက်လိုက်ရင်ဘယ်လောက်လဲပေါ့ချိန်လိုက်တော့2ပေါ့9 power 2ချက်လဲပါတယ်အဲ့မှာတော့ဘယ်လောက်လဲဆိုတော့81ပေါ့အဲ့ဒါထပ်ပြောမယ်နော်ဒီကောင်တိတ်နားမလဲမှာဆိုတော့ဒီမှာကြည့်အောင်ဆိုတော့ဥပမာ4 root of 3ဆိုရင်ဒါဘယ်လောက်လဲပြောကြည့်ပါအားလုံး3ပါဘယ်လောက်လဲတရားတော်ဆရာပြောကြည့်ပါဦးဘယ်လောက်ဖြစ်လဲ 3 power 1/4 1 by 1/4ပေါ့နော်အော်ဒီကောင်5ဆိုရင်1/5လွယ်လေးရယ် 1 by ဘာမှမကတ်ဘူးနော်အဲ့လိုပဲသဘောပဲအဲ့တော့ index ကို power ပြောင်းနေတယ်ဆိုရင်1/ပေါ့နော် reciprocal လုပ်ပေးရ reciprocal နော်တန်ငင်းပြောင်းပေးရဘာမေ့ကြရှိတော့နံပါတ်4ရလာအားလုံးအဲ့ဒါတော်တော်လွယ်ပါလေမင်းတို့အတွက် AC ပေါ်ရရဒါ practice လုပ်နော်အဲ့တော့နံပါတ်5လေးပြကြည့်ပါအောင်5ကဘာလဲပေါ့နော်ဒီမှာဘေးနာအဖြေဆရာပေးထား5တွက်မယ်ပြီးရင်ဆရာနံပါတ်6တွက်မယ်7တွက်မယ်ပြီးရင်8တွက်ပါနော်ဒီကိုစတီပေါ်တင်ပေးလိုက် sorry review ကတော့ဆရာမကူညီတော့ဘူးကောက်ကိုတွက်တော့မယ်ဘာလို့မင်းတို့တွက်တော့မှာပဲမင်းတို့ဖေးရမေးရတယ်မင်းတို့သိမှာနော်ဒါသမီးတို့အဲ့တော့ review တော့ကောက်ကိုတွက်မယ် review ကဒီမှာဒါပေါ်တာဒီမှာ summary အောက်ကဒါ review
ပြောချင်တာနော် annual review ဆို unit review ပေါ့အားလုံးကိုပေါ့ကိုတွက်ကြည့်လိုက် revision ပြန်ပေါ့နော်ဒီကိုသတင်းချုပ်ပိတ်ရမှာဆရာတို့အပေါ်ကိုပြန်ကြည့်ပေါ့ exercise 1.1 1.2 1.2 1.2 ပြန်ကြည့်ပြီးတော့ဆရာကိုဒါလေးလုပ်ထားပြီးနော်ပိတ်ရမှာဒါလေးလုပ်ထားပြီးအင်စာပေးလိုက်ရင်ပိတ်ရမှာနော်ဒီရောတက်မှတ်လာမယ်နော်ဘာမှမကတ်ဘူးနော်18ပုတ်တယ်ဒါဘယ်လောက်ချိန်ယူရမလဲထင်တယ်ဒီ18ပုတ်ကိုတစ်ခါထိုင်တော့ရင်ဘယ်လောက်ချိန်ယူရမလဲပြောကြည့်ဆရာလုံးပြောကြည့်နိုင်ခွက်လောက်နော်အဲ့လောက်ပဲနိုင်ခွက်တနိုင်များဆုံးပဲနော်ဆွလိုက်တော့တမီဘယ်လောက်ချိန်ယူရမလဲထင်တယ်ဒီ18လောက်ပေါ်တိုင်မိနစ်20လောက်ပဲ 20လောက်ပဲနော်ဘာမှမခက်ဘူးဒီမှာလေဒါလေးစိတ်နဲ့အခုတည်းရဒီမှာဒါ3နှုတ်လိုက်နော် -2.5 ဒါပဲလေနှုတ်လိုက် -10.2 ဒါပဲလေအဲ့ဒါလေး6ဒီမှာတွတ်အောင်မှာ subtract ဒီမှာလိုက်လုံးအခုပြောနေတာ1 2 3 ပြီးနေနော်လွယ်လေးဒါလည်းကြည့်ပါအမားရှိလားမသိဘူးဆက်ကြည့်ပြီနော်အဲ့တော့မှာပါပြီးမှပြန်ပြင်လိုက်နော်မိုင်းဒါလေးပြန်လုံးကြည့်နော်ကောက်လို့ကြည့် okay အဲ့တော့ celebration ရောက်နေလို့ပါချူချူဆရာကိုဒါလေးပြောပါအောင်ဖြေလေးတွေ A ပါဘယ်လောက်လဲစားတော့ဘယ်လောက် A power square A power 2ဟုတ်ပြီဒီကောင်6ပါရမယ် 6 minus 2 6 power minus 2 8 power ပါ1 8 power 1ပါနော်1ထည့်ပြီးတော့ single power ပြခိုင်းတော့1ထည့်လိုက်ရနော်ဒီကောင်က2 power 0ပေါ့ 0နော်ဒါမှမဟုတ်1လေးရနော် simply ပါတော့ right in is a single power လေးခဏဒီ power 0ပဲရေးလိုက်အဲဒီကောင်ဆို e power ဘယ်လောက်လဲ minus 1 minus 1ဖြေရမယ်နော်ဒါလေးလွယ်ပါမေးတာလူရောစုံပါနော်မေးတာဆရာကြံခဲ့လေ sorry ဆရာတင်မကြံခဲ့တာမဟုတ်သူကြံခဲ့လင်းထောက်အောင်ရှိလားလင်းထောက်အောင်ဆရာကနံပါတ်6လေးပြောကြည့်ပါပြီးပါဘယ်လောက်လဲ 3 power minus 2 okay နော်လဲပါဒီကောင်အဲ့တော့ b က3 power k power ဘယ်လောက်လဲ k power minus 1 okay c က c 10 power minus 2 minus 4 plus 1 plus 1ပေါ့နော်အဲ့တော့ minus 4 plus 1 plus 1ဆိုတော့ minus 2ပေါ့လဲပါဘာမှမခက်အဲ့နံပါတ်1ကသားပြောပါဦးလောက်ဒီတော့ရလား ဒါစီရရှိတယ် ဟုတ်လားအဲ့ဒီကိုတခြားတူတော့ကြည့်အောင်လားဒီကိုဆိုတော့4 square ကိုပြောင်းမယ်4 square 2 power ဘယ်လောက်လဲဆက်စနာကြည့်ပါနော်မပြောင်းကြည့်မယ်ဆိုတော့4 square ကျန်ကောင်လေးပြောင်းလိုက်တော့ထဲမှာနှစ်နဲ့ထက်2 power square ဆိုဘယ်လောက်ရလဲ2 power ဘယ်လောက် 2 power 4 2 power 4အဲ့တော့4 square ဆိုတာဒီ2 power 4ရှင်းလေလေ4 square ဆိုတာ16 2 power 4ကလည်း16ပေါ့အဲ့လိုပြောချင်တယ်အဲ့ဒီပြောင်းလေးလေးပေါ့နော်ဒီရရင်ကျန်မှာကူလိုက်ပေါ့အဲ့တော့ဆရာ4 square နဲ့ဘာထည့်မလဲဆိုတော့2 power 4ထည့်လိုက်မယ် power 4 ရမယ်နော် multiply by 2 power 5တော့ကြာဘယ်လောက်ရလဲဖြစ်ရ 2 power minus 1 အေးပါလေလေးပေါ့အားလုံးရလားဗာမိတာရှိတော့မ6ရလားမ6ဘယ်နာလေးနားမလဲရှိတယ် အပိုင်းကိန်းနဲ့ပြလို့ရလားဆရာ အပိုင်းက 1/2 ရတယ်ပြလို့ရတယ်ပေါ့လေ 1/2 လေးရတယ် 1/2 1/k ဟောဒီကောင်က sorry fraction နဲ့ပြခိုင်းတာနော်ဆရာမဖတ်လိုက် SA fraction နဲ့ပြခိုင်းတာအဲ့တော့ fraction နဲ့ပြရမယ်ဒီကောင်ဒါလေးကိုဆရာပြောင်းလိုက်တော့ 1/9 ပေါ့နော်ဒီကောင်ကိုပြောင်းလိုက်တော့ 1/100 ပေါ့ဟုတ်လားနော်ဒါဆိုရင်ဆရာပါရမယ် 1/k ပေါ့ဒီကောင်ကဒီကောင်လေးဆိုရင် 1/2 ပေါ့နော်ဥစ္စာဆရာမကြည့်လိုက်ရလား fraction နဲ့ပြခိုင်းတယ်နော် right answer single power ဆိုရင် single power နဲ့ပြ power နဲ့ပြပါကျွန်တော်မှိတ်နေတော့လေအဲ့ဒါကြည့်ရတာဒါပေမဲ့ဘောဘောကတော့ဆရာရှင်းတယ်နော်စာအုပ်ထဲမှာတော့တော်တော်ကြည့်တယ်
PDF file နည်းနည်းလေးမှတ်နေနေဖြစ်ပြီးတော့7 8နော်နံပါတ်6ငါမေးကြရှိတော့ဒါလည်းမင်းတို့ကိုယ့်အတွက်မှာနော် practice book ကနော်ဆရာတက်ပြရဲဆိုတာအချိန်ဘိုးတက်ပြပေးတာဘို့ဆိုဆရာလွတ်ပေးလိုက်မှာပေါ့ကိုတက် homework တက်နောက်နေ့မှလာမေးဆိုပြီးတော့နောက်ညရှယ်လာမေးလို့သွားမဲကိုအချိန်ပို့ရတဲ့ဆရာရှင်းပြပေးလိုက်တယ်တော့ညခုနလောက်တဲ့ဟာတွေပဲလေဟုတ်တယ်မလားသူကကွာ practice book ဆိုတာခုနဆရာရှင်းတဲ့ကောင်ပဲပုံစံတူလေးထည့်ထားပေးတာအဲ့တော့ပုံစံတူပဲအဲ့တော့ခုနဆရာရှင်းတာရတယ်ဆိုရင် practice ကကိုယ့်ကိုလုပ်လို့ရတယ်ဟုတ်ကဲ့ချူချူရှိလားချူချူ ဟုတ် ဆက်လောက်ဆက်အောင်နံပါတ်7ပြောကြည့်ပါဦး A ပါဘယ်လောက်လဲ A power 4 4ပေါ့ဘော5အောက်ကတက်လေဒါ A ပါ4ပေါ့နံပါတ် B လေးရအောင်5ပါဘယ်လောက်လဲ 5 power 5 5ပေါ့ပေါ်မှာ6အောက်မှာတက်ဆိုတော့5ပါ5နံပါတ် C ရ F power 2 F ပါဒီနှစ်ခုခြေလိုက်တယ်ဘောနော်အဲ့လိုလေးရ Okay နံပါတ် D ရကြတော့ 10 power 4 F ပါဘယ်လောက်လဲသမီး4နော်ဒီမှာ3ရဲ့ဒါရတဲ့ lunch လဲအဲ့တော့နံပါတ်9ရလားနော်7ရမယ်နော်အဖြေလေးပဲရေးရတယ်ဆရာအဖြေပဲမျိုးဥစားလို့ 7A ဆို practice book တော့ရေးပြီနော် practice book 7A A power 4နော် internet school ကအဲ့လိုပဲနော်ဒီဘက် school ကြီးကဒီဘက်ကျောင်းတွေအဲ့လိုပဲဆရာတို့အကြအဖြေပဲရေးမင်းကုန်းတွေကူးရတယ်အဲ့လိုရှုပ်တယ်ကြားတယ်မင်းကုန်းတွေကူးနေတာဆရာတို့ရင်တော့သူနားလည်ထိုင်အောင်တက်တော့ဒီဘုတ်နားလည်ရတယ်ကြော်လိုက်တယ်နားလည်ဆရာအဲ့ဘုတ်ရတယ်နားလည်ကြော်ပုံစံတူဆိုကြော်ကျွန်တော်အဓိက main point တွေမှာကြော်ဟုတ်ပါဟိုကမင်းက pre ဆိုတော့လိုက်ရှင်းပြပြဆရာနောက်ပိုင်းတကယ် pre မဟုတ်ဘဲနဲ့တကယ်ဖြေမဲ့ဆောင်ပွဲတောင်းမယ်ဆိုတော့ IGC တောင်းမယ်ဆိုဆရာတို့အဲ့လို၄-၅ဘုတ်ပဲရှင်းပြကျွန်တော်ကိုယ့် address strategy လို့ solution ဆရာပေးမယ် worker solution ပေးမယ်အခုလိုပေါ့နော်အခုလို solution ပေးထားမယ်ဟောအတွက်နားမလဲနောက်နေ့ကျရင်လာမေး15မိနစ်ချိန်ပေးထားမယ်အဲ့ချိန်မှာရအောင်မေးအဲ့လိုသွားအဲ့ဒါပု္ပ္ပစာအရင်များတာနော်နိုင်ငံတကာတင်ရိုးတွေကပု္ပ္ပစာတအားများစာမျက်နှာဆိုတော့940လောက်ရှိတော့တို့900ကျော်6လောက်ရှိတော့အကုန်လိုက်တော့မမီဘူးတစ်နှစ်ခွဲတစ်နှစ်တင်ရမမီဘူးဒါပုံစံတူဆိုရင်ကြော်တယ် solution ပေးတယ်အဲ့ဒါဟော question နဲ့တွက်နားလည်နဲ့တွက်နားမလဲဘူးဆိုလဲဟိုနောက်နေမေးပေါ့နော်နားလဲဆိုတော့အတွက်ညာရှာမေးတကယ်လို့အရန်လွယ်ရဆိုကြော်လိုက်ပေါ့နော်ဒါဆိုဆရာဆိုကြော်တယ်ဆရာအနေနဲ့ဆိုရင်ဒီ5တို့ဒီ2တို့ဘာမှလည်းဟုတ်တာမဟုတ်1တို့သွားကြော်လိုက်အောင်နောက်ပဲဒါလေးလွယ်လေးဆိုတွက်ရင်ဆရာဒီမှာတွက်တယ်ဆိုရင်နံပါတ်3တွက်ရင်တွက်မယ်နံပါတ်4တွက်မယ်နံပါတ်6တွက်မယ်9ကတော့စိတ်နဲ့တွက်လိုက်မယ်10တွက်မယ်ဒါပဲပြီးပြီဒါဆရာဒါဆိုဒါတော့ဒီသင်္ကတော့ပဲလောက်ပဲဘောပြโอเคအဲ့တော့ဆက်သွားကြည့်အောင်နံပါတ်8နံပါတ်8ကိုဘယ်လိုမရကောင်းခန့်အနည်းကောင်းခန့်နာမည်လေးပြောပါ n equal to 1 ဘယ်လောက်လဲ n equal to ဘယ်လောက်လဲ 1 โอเคနော်1ဒီမှာလေးကြာ n က1ထဲမှာ तू က5 power 4ဖြစ်မှာလေဟုတ်တယ်မှာ9လေးတက်က625အဲ့လိုပြောချင်တာရလားရရမင်းနော်အဲ့လိုပြောရှင်ရှေ့တွက်လိုက်ရတယ်ရှေ့5 power n plus 3ပေါ့5 power n plus 3ဟိုဘက်ချမ်း5 power 4ဒါဆိုရင် base 2 ထညွှန်းတူတဲ့အတွက် n plus 3 equal to 4ဆိုတော့ n equal to 1ပေါ့အဲ့လိုရှင်းလိုက်ရတယ်နောက်တော့ thinking ပဲ तू က thinking ပဲ thinking ဖြစ်တဲ့ license ရင်ကောင်းဆုံးပဲနော် solution တူတူလေးနဲ့ license ရင်ကောင်းဆုံးပဲအဖြေတက်တဲ့ပေါ့ n ဘယ်လောက်ရမလဲဒီမှာ n က1ထည့်ရင်ဒီ equation ပြည့်နေပြီနော်နေထွေးမြတ်ဆရာပြောပါအောင် n ကဘာထည့်ရင်ပြည့်လဲဒီကောင် အဲ့ဒီဘုတ်ကတွတ်နေလို့မြင် တွတ်နေအောင်လား okay တွတ်တာဆိုတော့ဆက်ဆောင်နော်မြင်ရတော့နည်းနည်းနီးချိုင်ပြီဒီကောင်က practice ကနည်းနည်းလေးဟောဖြစ်တယ်ပုံ
ဆရာပြင်ပြန်နော်နေကြပြန်နော် BSC ကိုပြင်ပြော n equal 0 yeah n equal 0ဒီမှာ ဒီ ね က n equal 0 တော့ဆရာအရှင်လေးပြပေးမယ်နော်အရှင်လေးလိုက်ကြည့်ပါဒီမှာဆိုစားတယ်ပေါ့10 power n ကိုစားရင်နှုတ်တယ်လေ -1 ပေါ့ဒီမှာ1ရှိတာအောင်ဒီဘက်က 0.1 ကဘာလဲဆိုတော့10 power -1 လေဒါသိပြီးသားဟုတ်တယ်မလား 0.1 ဆိုတာဒီတစ်ကိုဒီ30နဲ့စားတယ်တစ်ကိုဒီ30နဲ့စားပေါ်တဲ့10 power -1 အဲ့တော့ဒီကောင်တစ်ခုဆရာတို့ဖြောက်လိုက်တော့ n - 1 equal to -1 ဆိုတော့ဝက်ပို့လိုက်တော့ +1 ဆိုတော့ n equal ဆိုတော့0ပေါ့နော်ရမယ်နော်ဒါလေးအဲ့တော့နံပါတ်4ပါတစ်ခါဆက်ပြောပါအောင် n equal 4 n equal 4ပါဘာလို့လဲဆိုတော့ဒီမှာဆရာ1လေ n equal ရအောက်ကကောင်ဟုတ်တယ်နော် n equal 4ရမယ်အဲ့ဒါဆိုစဉ်းစားမယ်အရှင်ဒီဒီဘက်ချမ်း3ခုပေါင်းလိုက်တော့ n က0 + 2 + 1ဆိုတော့3ရမယ်ဟိုဘက်ချမ်း64ကိုဆရာတို့ဖွဲ့လိုက်တော့ဘာပါဝါ3လဲဆိုတော့4ပါဝါ3တက်ပေါ့64ရထို့ကြောင့်ဆရာတို့က base ထညွန်းတူတော့ base တွေဆရာတို့ generally အပြင်တူတယ် n equal ဆိုတော့4နံပါတ်8ရလားအားလုံးချက်ကြည့်အောင်နော်နားမလည်မေးမင်းတို့ကပြီးပါလေနော်ကြိုပြီးရဆရာချက်တွက်လို့မြင်ဆရာကဒီမှာ mouse နဲ့ရေးရတာဟောပျောက်ရှင်းလိုက်မေးရအောင်ကြာမင်းတို့ကျတော့စောင်းထဲမှာပုံတက်ချလို့မြင်ဆရာနှေးနေမင်းတို့ကမြင်အားလုံး okay လားနော်ဆရာ 1.4 နဲ့ပတ်သက်ပါမယ့်ကြာရှိလဲ working with index working with indices နဲ့ working နဲ့မိတာမရှိရင်စိတ်လိုက်နော် page 3ပြန်တော့ကြည့်ပြီနော်တင်တဲ့စာတွေရောနော်ဟိုညဘက်တွေညနေဘက်တွေမှာတစ်ချက်တော့ပြန်ကြည့်ပြီအဲ့ဒါမင်းတို့မှတ်မိပါနော်တင်ချာအခုတင်တာ chapter 1ဆိုရင် chapter 1ကိုပြန်ကြည့်ပါနော်ဆောင်းပွဲက chapter 3ခန်းပြီးဆရာစစ်မှာဆိုတော့နော်4ခန်းပြီးစစ်မှာဆိုတော့နော်အဲ့မှာဆရာ lesson plan ပေးထားပြီးဒီဘက်ဆိုဟုတ်တယ်နောက်တစ်ဘက်ကိုဆရာ2တင်ရမယ် chapter 2သွားအောင်အဲ့ဒါမှပြီးမှာ2ကလည်းလွယ်ရောလွယ်ပါ okay ဆရာ homework အနေနဲ့ဗာပေးလိုက်မယ်ဆိုတော့ end of unit review မှတ်ထားနော်1 to 18မှတ်ထားပြီပဲနောက်တစ်ပတ်ဆရာစမယ်ဆိုရင်အဖြစ်တိုက်ကြည့်မယ်နော်တယောက်ချင်းမေးကြည့်မယ်အဲ့ဒီချက်မှာဆက်တက်လို့မရ 1AR ပါတယ်လိုက်ပြော 2AR ပါတယ်လိုက်ပြောတယောက်ပြောအဲ့လိုလိုက်ပြောပေါ့ဒါမနော် ဆရာ annual junior review အကြံနားမှာ အဲ့တော့ page number ပါလေ chapter 1နောက်ပါလေ chapter 1နောက်မှာ practice book မဟုတ်ဟိုပါ book course book ရဲ့ chapter 1နောက်မှာ page number 14မှာရှိတယ်တွေ့လား ဟုတ် တွေ့နော်ဒါ တွေ့ပြီဆရာ နော်အဲ့ review နိုင်နေဆို review ကုန်ရတယ်ဆိုတာပြီးပြီ chapter 1တာပိုင်နေပေါ့အဲ့ review ကကိုယ့်အလုပ်ရမှာနော်ဆရာအမှန်တော့ကိုယ့်အလုပ်ရမှာမင်းတို့က practice book ကို review ကိုယ့်အလုပ်ရမှာဆရာအချိန်ရလို့ practice book ရှင်းမယ်နောက်ပိုင်းအချိန်သိမ့်မရဘူးဆိုရင်ဆရာ practice ကိုကိုယ့်တစ်ခိုင်မှာ substrate ကိုယ့်အလုပ်ဒါလည်းဆရာလာမေးနော်ဒီလိုပဲသွားအောင်နော် internet school ဆိုတော့ဒီလိုပဲသွားအောင် internet school okay ချိန်နေပို့တယ် sample ပို့တယ်ဆိုတော့ဒါလေးကိုလောက်နေပါနော်အဲ့တော့ဆရာမေးခွန်းသွားကြည့်မယ်နော်မေးခွန်းကနေဘယ်လိုမေးလဲပေါ့ဒါ free mode နော်ဆရာ IGCSE 16နှစ်ကျော်ဖြည့်တဲ့လူတွေပါနော်16နှစ်သမားတွေဖြည့်တဲ့သူတွေဆိုတော့ကြည့်မယ်နော်အဲဒါ10တန်းပေါ့နော်10တန်းပေါ့ grade 11 10တော့ကြည့်အဲ့ဆရာဒီ file လေးဆရာရွေးထားမယ်ဒါဆရာတကယ်ဖြည့်သေးရမယ်စောက်နော် Cambridge IGCSE O11 edition mathematics ဒါသင်ချာအားကောင်းတဲ့သူရှိပါနော် chapter ဘယ်လောက်လဲဆိုတော့ chapter 4လားမသိဘူး modulus book လိုက်နော် development chapter 5 or 4 can block
chapter 3 okay ဒီမှာဆရာတို့သင်ခဲ့တဲ့ဟာလေးမှတ်မိလားrules တွေဟုတ်လားပါလေ rule 1 rule 2 rule 3 rule 4 rule 5နောက်ပိုင်းဒါတွေကသင်ထားပြီးသား rule တော့မဟုတ်ဘူးဒါတွေနော်အဲဒီကောင်လေးဆရာတို့သင်ဖို့ကြံမယ်ဒါတွေကတော့ A level ရောက်တော့မှသင်ရမှာ sorry ဟိုပါလား O level A maths သင်ရမယ်ဟာဒါတွေကနော်ဆရာတို့ဒီသင်ထားပြီးပြီနော် pre ဆိုတော့တစ်ဝက်လောက်သင်ပါပေါ့နော် rule ဆရာတို့အားလုံးပေါင်း9ခုရှိရင်ဆရာတို့9ခု10ခုလောက်ဆရာတို့သင်လိုက်ရမှာပေါ့နော် pre မှာလည်းဒါ pre ဆိုပြီးဆရာတို့ရှောက်သင်ရမှာမဟုတ်ဘူးနော် pre ဆိုပြီးတွေ့စာသင်တာမဟုတ် तू ကဒီစာအုပ်တော့ကို तू က base ကိုခံထားတာနော်ဒါဆရာတို့သင်တယ်ဒီပုဒ်စာတွေလွတ်တတ်မယ်အဲ့ဒါလည်းတော့မြင့်ပါတယ်မသားလည်းမြင့်ပါတယ်နော်ဒါတွေရဆက်လာ course ဆိုင်လာတာနည်းနည်းတော့မြင့်ပါတယ်နည်းနည်းဆရာမြင့်ပါတယ်ဒါတွေကြတော့အဲ့ဒါဆိုဒီကောင်တော့မင်းတို့ကောင်းကောင်းလုပ်လို့ရတယ်ဒီပုဒ်ကဆရာမြေကောင်းကြည့်ကြည့်အောင်ဒါ paper 2ရဲ့ zone 1မှာဆက်တယ်ဂျွန်မှာဆက်တာနော်ဂျွန်နောက်ဆက်လေးမှာဆက်တယ်မြေကောင်း၄မှတ်ပေးရနော်၄မှတ်တန်ပေါ့နော်အဲ့တော့ဆရာတက်ပြပေးမယ်လိုက်ကြည့်လိုက်နော်နားထောင်ကြည့်လိုက်ပေါ့နော်ဒါမျိုးတော့တက်ရပါနော်ဒီမှာဆို2 power ဒါပါဘယ်ဘက်ချမ်းက2 power a square minus 5x ဟိုဘက်ချမ်းအောင်ဆိုတော့လန်ငင်းပြောင်းလိုက်မယ်အဲ့ပြောကြည့်ပါအောင်ဆရာ64 2 power ဘယ်လောက်လဲပြန်ခောက်တာခောက်2 power ဘယ်လောက်လဲ 2 power 6 2 power 6အပေါ်တက်ရင်2 power minus 6တော့အပေါ်မှာရှိတာ哦 base 2တော့ဘာလို့လဲထန်ညွန့်နေတွေ့တဲ့ square minus 5x ဟိုဘက်ချမ်းက minus 6နော်ဆရာတော့ဆင့်ကြလိုက်မယ်နော်အောက်မှာမဆန့်တော့ဘူးဒီချမ်းပို့တော့ဘာရမလဲ plus ရမှာပေါ့ဟုတ်လားအမေရှင်းလားဒါလေးစစ်စစ်ကခွဲလိုက်မှာပေါ့ဒီခွဲနေတည်ရနော်သိလားဒီခွဲနေတည်ရမှာဟုတ်လားဒီခွဲနေတည်လားဆရာလိုင်းမကောင်းဘူးဟုတ်လားဒီလိုခွဲနေ x ခွဲတာ တိဦးတီချာမသိဘူးဟမ်အမေကမသိဘူးဆရာ ဟုတ်လားအဲ့ဒါပြီးရင်တင်မှာတင်ရမှာနော်ဒါဆိုနောက်ပိုင်းလာလိမ့်မယ်အဲ့မှာဆရာ6ကိုခွဲတော့6တက်လေးရတယ်3တက်လေးရခွဲကြည့်မယ်ဆရာတို့ဒါဆိုအပေါင်းအနှုတ်ဆိုရင်မရအနှုတ်ပေါင်းလည်းမရတော့ဆရာ3တက်လေးခွဲမှရနော်3တက်လေးခွဲမှရလို့ခွဲဆရာလေးအနှုတ်ပေါ့နော်ဒါဆို x minus 3နဲ့ x minus 2 is equal to 0ဆိုတော့ခွဲလိုက်ထို့ကြောင့်x equal to 3 or x equal to 2ပေါ့နော်ဒီလောက်ကတော့ရပါတယ်ဒါ၄မှတ်တန်ပါတယ်နော်ခွဲနည်းမသိတဲ့သူကထားလိုက်တော့ဒါဆရာတော့ပရိပဲရှိသေးတာဟုတ်နော်ဆရာမင်းကောင်းတော့ရှင်းပြတာဝေဟိုးဝေးလို့နောက်3လောက်မှတင်မယ်ဟာနောက်2လောက်မှဖြေမယ်ဟာကိုပြောပြတာနော်ဒါပေမဲ့ဆရာတို့သွားနေတဲ့လမ်းကြောင်းဆရာပြောပြပေးဆရာအဲ့ကိုသွားနေတာနော်အဲ့လမ်းကြောင်းကိုသွားနေတယ်မင်းတို့ဟိုရှောက်တယ်နေမှာဆိုလို့ဒီလောက်ကတော့ဆရာရတယ်နော်ပြီးတော့နောက်ထပ်ကြည့်အောင်ချိန်လေးပေါ်ထွက်ရှင်းပါမယ်ဒီကောင်ဒီကောင်လေးဆရာရှင်းပါမယ်ဒီကောင်လေးကဲကြည့်အောင်ဆရာတို့36ကိုဆရာတို့ power လေးဖွဲ့ကြည့်အောင်36က6 power ဘယ်လောက်လဲ 6 power 2 6 power 2ပေါ့အပေါ်မှာဒါကြီးရှိရလေအပေါ်မှာပါရှိလို့ 2y - 5တော့လို့ရှိတယ်ထားလိုက်တော့အောင်ရှင်းလားအောက်မှာပါရှိတော့6 power 3yဆရာ base အားလုံးကို6 power ပြောင်းလိုက်တာဒီကောင်ပြန်ကူးတယ်6 power 2y - 1နော်ဒီကောင်ပြန်ကူးတယ်ဒီကောင်ကိုဆရာတို့ပြောင်းတော့အောက်ကဘယ်လောက်လဲ6 power လောက်ရှိတယ်3တက်ရှိတယ် the whole power ဘယ်လောက်လဲဆိုတော့ y + 6ဒီရောရှင်းလားအားလုံးနော်ဒါလေးဆရာ copy နေနဲ့ဆွဲလိုက်ပါဦးမဆန့်တော့နော်ခဏလေးနော် copy ဆွဲလိုက်ပါတပုတ်လေးလောက်ကြွတ်လို့ရအောင်နော်ခဏလေး wait မတ်ပတ်မယ်နော် okay အဲ့တော့ဆရာဒီရောက်ဒါကိုဖြတ်လိုက်မယ်ဒီမှာဖြတ်လို့ရဟိုမှာဖြတ်လို့မရဒါဘယ်နှမှတ်တန်လဲဆိုတော့ဒီကောင်ကအခုဖြည့်ရမင်းက2013 4မှတ်တန်နော်2013နိုဝင်ဘာမေးတယ်မှာ paper 210606 AMS နော်EMS မဟုတ်နော် AMS နော် AMS ဆိုသင်္ချာမြင့်တဲ့သူတွေယူတာနော်သင်္ချာအားကောင်းတဲ့သူယူကြ engineer တွေလုပ်မဲ့သူတွေဆရာဝန်တွေစိတ်ကြတဲ့မဲ့သူတွေဒါ AMS ကိုလှမ်းရမယ်နော် AMS ရောက်သွားမှရအဲ့ဒါမှစိတ်ချကဲဒီကောင်လေးဆရာဆက်တက်ကြည့်အောင်ဒါလေး okay
ဒါဘာလို့ရလဲပေါ်နေအောင်လည်းဘာလို့ရလဲဆိုတော့ပြောကြည့်အောင်ဘာလို့ရလဲခုဘာလို့ရလဲပေါ်နေခုစနေဘာလို့ရလဲ မြောက်နေရ မြောက်လိုက်ရမြောက်ပေါ့အဲ့စစ်ပါဘလဲရမယ်မြောက်လိုက်တော့2နဲ့မြောက်တော့2နဲ့4y minus 2 5လီ10ဒါရောရှင်းလားအလုံးနော်ပြပါအောက်ကမြောက်ကြမလို့စစ်ပါဝါ 3y ပေါ့ကွယ်လွယ်လွယ်လေးဟိုဘချမ်းကောင်ကလည်းအပေါ်ကလာလို့စမလို့စစ်ပါဝါ 2y minus 1ပဲအောက်ကမြောက်ပေးရမယ်3နဲ့မြောက်ပလဲရလဲပြောစစ်ပါဝါပြောကြည့်ပါဦးတရားလောက်ဆို 3y 3y plus 18ပေါ့လွယ်လွယ်လေးရထားလေးရပြင်ပေါ်တက်မယ်လေပေါ်တက်အနောက်ပြသွားမယ်ဒီကောင်ပေါ်တက်တော့ဘာဖြစ်သွားမလဲ minus 3y ပေါ့အပေါ်မှာ 4y ရှိနေပြီသားဆိုတော့ဘာရမလဲစစ်ပါဝါ y minus 10ရမယ် minus 10 ဒီစနစ်စကြော်တယ်နော်နောက်ပိုင်း a စနစ် a လဲဒီ level ကြော်လို့ရနော်အော်ဒီအခု pre တာမကြော်နဲ့နော်နည်းနည်းရှုပ်ဒါဆိုကြည့် 3y ပေါ်တက်ရင် minus 3y ပေါ့18ကပေါ်တက်ရင် minus 18ပေါ့ဒါလေးဘယ်လောက်ရလဲဒါလေးကြောက်ရှင်းကြည့်ပေါ့အဲဆိုရင် minus y y ချင်းချင်း minus y ဟောတယ် minus 19ပေါ့ဘယ်ရှင်းလားမသိနော်ဒီကောင်ဆရာဖြောက်လိုက်ဒါမလို့ဒါစိတ်ပေါက်ရှင်းလာOkay ဆိုတော့ base 2ဘာလုပ်ပြီလဲ base 2ရင်ခဏလေးဆရာတို့တူတော့ဒီဘက်က y minus 10ဟိုဘက်ချမ်းမှာတော့ minus y minus 19ပေါ့ရမယ်နော်အဲ့တော့ y ဒီဘက်လာတော့ 2y 10ရဟိုဘက်သွားတော့ဘာရလဲအပေါင်း10အပေါင်း10ရဲ့အနောက်16ရဲ့တွေ့တော့ minus 9ပေါ့နည်းနည်းလေးအဲ့ y ကသွားစားတော့ minus 4.5ပေါ့ဒါမှမဟုတ်4 2လည်းရတယ်အဲ့ဒါကိုရေးဒါလေးက4မှတ်တန်။ Oh sorry 5မှတ်တန်။နော်5မှတ်တန်နော်။ဟုတ်ဘူး။4မှတ်တန်ဒီကောင်ပြ။ဒါလေးရလား။နော်တကယ်လာမဲ့နှစ်မှာဖြည့်ရမှာပြနော်။နှစ်ခွန်ဖြည့်ရမှာပြ။အဲ့တော့ဆိုမင်းတို့အခု level လောက်ဆို AC ပြသွားတယ်။နည်းနည်းခက်တဲ့ကောင်တွေ rule တွေပါလာတယ်နော်။ဒါတွေကတော့ဒီကောင်တွေကဘာမှမခက်ဘူး။ तू ကတော့ x နဲ့ y နဲ့ကွာ2 and 2 equation equation 1ကို2နဲ့မြောက်တော့မြင်ဘူးလား။ equation 1ကို3နဲ့မှတ်တော့ပြီး equation 1 2ကိုဘာခြေမလဲလိုက်ခြေပါ y တန်ဖိုးထွက်ပြီး x ပြန်သွင်းရဲအဲ့လိုမျိုးအဲ့ရဆရာတို့သိပြီးသားလေမတိကိန်းနှစ်ခုပါ equation များလေမှတ်မိလားမတိကိန်းနှစ်ခုပါညီမချင်းများရှင်းကြလေ x နဲ့ y နဲ့လေအဲ့ဒါပဲဒါပဲ x နဲ့ y နဲ့ပို့တစ်ခုပဲဒီကောင်တန်တယ်ဒီကောင်9မှတ်လားမသိတန်အခုဆရာတွေ့ရနေတဲ့ခါကျမေကိုဟောင်းနေနော်မင်းတို့ဒီလောက်တော့လှမ်းလို့ရတယ်နော်ဒီလောက်ထိဆရာလှမ်းလို့ရတယ်အဲ့လောက်ထိတော့ဒါဆိုဆရာလေးဒါဆိုလည်းနည်းနည်းလေးဟိုအရန်ခက်တယ်မပါဘူးနော် 1/3 ကိုအပေါ်က 1/2 နဲ့မြောက်တော့ 1/6 ဒီကောင်ကပြပါ1/6ဒီကောင်က q ပဲရမယ် 1/2 လိုက်မြောက်ဒီကောင်က -3/2 ပြီးအပေါ်တက်ဟုတ်တယ်ပေါင်းနဲ့ချီအဲမှာ abc ထွက်လာအောင်ပါဝါလေးထူတော့နော်နည်းနည်းလှမ်းကြည့်ပါနော်ကိုအရှိကိုလှမ်းကြည့်ပါလားနော်ဒါဒီလောက်ပြောဆိုတော့မတင်သေးပါဘူးဒါနည်းနည်းခက်တဲ့အပိုင်းတွေရှိသေးတယ်ဒါပေမဲ့မိကုန်းဟောင်းလေးဆက်ပြပေးတာနော်အဲဆိုဘယ်နှစ်ကမေးလဲဆိုတော့2016ကမေးသွားတယ်နော်မေမှာမေးသွားတယ်မေဂျွန်စီးရီးပါနော် paper 1 zone 2 okay အဲ့ဗာမေးကြရှိတော့ဒီနေ့နဲ့ပတ်သက်ပြီးတော့ဒီနေ့ရှင်းတာ chapter 1ဆိုပြီးသွားပြီ unit review ကောက်ကိုလုပ်ကြည့်ပါနော်ဖြည့်စရာမပြောသေးဘူးအဲ့ဒီနောက်တစ်ပတ်ဆရာတို့ Monday ပြန်တွေ့မှာဖြည့်တိုက်မယ်ဒီတစ်ပတ်လုံးမှာသင်္ချာအင်စာကိုဆရာဘယ်လောက်ပေးထားလဲဆိုတော့တနားရီလောက်ပေးထားတယ်နော်တစ်ပတ်လုံးမှာတနားရီလည်းပေးထားတယ်သင်္ချာအင်စာနော်ကောက်ကိုချိန်ကြည့်ပေါ့သင်္ချာအင်စာအများကြီးပေးထားတာနည်းနည်းပေးထားတာနော်ကောက်ချိန်ကြည့်ပေါ့တစ်ပတ်လုံးမှာသင်္ချာအင်စာတမက်နာလည်းပေးထားတယ်အဲ့တော့အခုကောက်တွက်အောင်ရတယ်နော်ဒီညကောက်တွက်အောင်ရဘာမှမကပ်နော်တနားရီ2နာရီပေါ့လုံအောင်ကြုံအောင်ဟုတ်တယ်မလားအခုတင်တာတော့ကွာဆရာတို့ practice book ကို practice ကိုဟိုတနားရီခွဲပဲကြာလေ practice ကိုcourse book ကဟာကောမေကုန်းဟောင်းနှစ်ပုတ်ကောဆိုတနားရီခွဲလောက်ပဲကြာတာနော်တကယ်မင်းတို့ကောက်ကိုတက်တယ်ဆိုရင်တော့တနားရီအောင်ကြာချင်မှကြာမယ်နော်တနားရီဝင်းချင်မယ် okay အဲ့တော့ 1 နဲ့ပတ်သက်ပြီးဗာမေးကြရှိတယ်ဆိုတော့ကောက်ကိုရင်းကျွတ်မှာပြန်ကြည့်ရှိတယ်ဆိုတော့ဆရာ Monday ပြန်ပြီးတော့ဆွေးနွေးမယ်နော် Monday ရောက်တယ်ဆိုရင်ဆရာ group ဖွဲ့ပေးမယ် group ဖွဲ့ပြီးတော့တော့4ယောက်ဆရာ group ဖွဲ့မယ်ဖွဲ့ပြီးအဲ့ group အချင်းချင်းဆရာတို့post size ဖလှယ်ကြနော်ကို group မှာပါတဲ့ group ကိုဆရာတက် Viber ထုတ်ပြီးတက်ခွက်ပေးမယ်တက်ထုတ်ပြီးဖတ်ပေးမယ်နော်ဖွဲ့ပြီးအဲ့ group မှာဘယ်သူတွေပါလဲဘယ်သူတွေမေးဖို့ထုတ်မလဲဘယ်သူတွေကတော့ဒီဘက်ဘာတွေတွေ့အောင်လဲဆိုတော့ instruction ဆရာပေးမယ်နော် group ဝိုင်းလုပ်ပေးရမယ် okay
အဲ့တော့ဒီနေ့နဲ့ပတ်သက်ပြီးဗာမေးကြရှိတယ်ထပ်မေးမယ်ဗာမေးကြရှိတယ်မေးကြရှိလားရှိဆိုရင်နော်အဲ့ဒီနေ့တော့ဒီလောက်ပဲနော်မေးခွန်းဟောင်းလဲဆရာနှစ်ပုတ်လောက်ပြီးရဆိုဆိုပါနော်โอเคအဲ့တော့ဘိုင်နော်အမတင်မယ် 拜拜，谢谢， ဘိုင်ကြာ 谢谢大家。 ဟုတ်ပါ 5